ဒီနေ့မတင်စီပါပြီ။ယေရှုဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုတဏှာကြီးခွဲခံရအခြေယူပြီးတော့နာယူခြင်းကြောင့်နှလုံးသွင်းမှတ်သားကြရအောင်။ယနေ့ဒေသနာတော်နှစ်2500ကျော်ကာလတွင်မှာတည်ရှိခွင့်ရရကြောင်းခါကာလမှာမန္တလေးတိုင်းဒေသကြီးပြင်ဦးလွယ်မြို့ဈေးတောင်ကြောင်ကြီးယရနာခုနှစ်သွေးဓမ္မယုံတော်အတွင်းမှာဆင်ခြင်ကျင့်ပါတဲ့တစ္ဆာကြောင်ကြီးဓမ္မဒါနအဖွဲ့မှာကြီးမှုကျင့်ပါ
san thi ta maung bi phyo taw mita su sit tak ka tu de phyo yi lu shin mya ga lo ma myo myo su ma tu tu su ti ya kwat de wa chin no a long do wo ya wa sa phyo ja de ku tu shin mya yo ku tu shin a paung nu ye sai kaung sai dana kaung ni ko chi khan pi lo de ka ni phit paw la de taya bo ye dhamma ta bian ma เปตตปังตรอกังนุญัสวาพะยาโหจารอมุกะเตเตยาเจตนารอมะโกนายุจิญโญกวนยาจะเตวะจินุเลเวติกะนิทุติยะญะอภิเศษเปตตปังตรอกังนุโกตมะทานะเตยาอหลุเปหลุกวนยาบะเตติโรติกะนิญะตะการมะปังตรอกังนุโกวะจินุปะเตยาโหมาเลสุลุสิยะอิงกุตตะนิเกสะตุกกะนิปะปาลีโรมาลาสิเต นาคตุฏฐังတို့တန်ခါယနာတေမထေမြတ်ကြီးမြာကောင်းစဉ်ပေးခဲ့တဲ့တုဋ္ဌံတစ်ပုဒ်ရှိပါတယ်နာခဆိုတာကဒီနေရာမှာတော့ဆင်တကောင်နဲ့ဥပမာပေးပြီးတော့ဟောထားတဲ့တုဋ္ဌံမို့လို့နာခတုဋ္ဌံလို့နာမည်ပေးတာဘယ်ရင်မင်းမြတ်ရဲ့ယရနာထိုက်တဲ့ဆင်ဆိုတာအင်မတန်ကောင်းမွန်တဲ့အင်္ဂါရဲ့၄ပါးနဲ့ပြည့်စုံရတယ်တဲ့ အဲ့ဒါလိုပဲယဟန်တပါးဟာအင်မတန်ကောင်းမွန်တဲ့အင်္ဂါရဲ့၄ပါးနဲ့ပြည့်စုံပဲဆိုလို့ရှိရင်အယဝေးကယူလာတဲ့ဝိထုပစ္စည်းတွေကိုအလှူခံယူခြင်းကထိုက်တယ်။ဧည့်သည်အလှူငါထားတဲ့ဝိထုပစ္စည်းတွေကိုအလှူခံယူခြင်းကထိုက်တယ်။မြတ်သောအလှူကိုခံတိုက်တဲ့လက်အုပ်ချင်းမျိုးရှိခိုးတိုက်တဲ့တလောကလုံးရဲ့အမြတ်ဆုံးသောကောင်းမှုမျိုးစေ့ကိုစိုက်ပျိုးခြင်းချရလေယာမြေကောင်းသဖွယ်ဖြစ်တယ်လို
ဒီကနေ့ယဟန်တပါးဖြစ်ခြင်းတယ်ဆိုလို့ရှိရင်ဘယင်းမင်းမြတ်ပိုင်တဲ့ယတနာထိုက်တဲ့ဆင်မှာရှိရမယ့်အင်္ဂါရ၄ပါးမျိုးအဲ့ဒီယဟန်မှာရှိရမယ့်တဲ့ပြီးတော့ဒီကနေ့တရားတော်မှာပေါင်းသူတော်ကောင်းတို့ကယဟန်တော်ဒီမဟုတ်ကြပေမဲ့လို့မိမိတို့လည်းပဲအဲ့ဒီယတနာထိုက်တဲ့ဆင်ကြီးမှာရှိတဲ့အင်္ဂါရ၄ပါးအဲ့ဒီအင်္ဂါရ၄ပါးပုံစံပေါ့လေမိမိတို့ အဲ့ဒီအင်္ဂါရ၄ပါးပုံစံပေါ့လေမိမိတို့တန်တာမှာရှိမယ်ဆိုရင်မိမိတို့လည်းပဲတန်ဖို့ရှိတဲ့ယတနာထိုက်တဲ့အဖို့တန်တဲ့လူတယောက်ဖြစ်မှာပါဒါကြောင့်ဘေးသက်ပေါင်းတို့ကောင်တို့တရားဓမ္မတွေကိုနာကြားကြတာရဲ့ရည်ရွယ်ချက်ကမြတ်စွာဘုရားဟောကြားခဲ့တဲ့တရားတော်တွေကိုတန်နိုင်နေမြတ်လိုင်းနာကျင့်သုံးပြီးတော့မိမိတို့ရဲ့ဘဝကိုတန်ဖို့ရှိတဲ့ရှိအောင် တန်ဖိုးရှိခြင်းနဲ့လူတယောက်ဖြစ်ခြင်းလို့ဒီနေရာကိုလာပြီးတော့တရားလာနာကြတာလို့ဥစဉ်ကတော့အဲ့လိုယုံကြည်ပါတယ်ဟမ်ဒီကမာကြီးတွေဟုတ်ရလားဟုတ်ပါပါအေးဆိုကြပါစို့ဒီလူကသိတ္တံကိုမရှိပါဘူးကွာလို့ပြောရင်ဘယ်သူမှမကြိုက်ဘူးဟုတ်လားဟာဒီလူကတော့လူအဖိုးတန်ဟေးလို့ပြောမယ်ဆိုရင်တော့အဖိုးတန်နာမတန်နာအပါထသဘောကျမှာကတော့သေးကြတယ်ဟုတ်လားအဲ့ဒီတော့လူတွေရဲ့အတွင်းစိတ်ထဲမှာ ကိုယ်ဟာတန်ဖိုးရှိတဲ့လူတယောက်ဆိုတာကိုတော့အင်မတန်ခံယူခြင်းနဲ့ဟုတ်ရလားအဲ့တော့ဒီကနေ့ညတန်ဖိုးရှိတဲ့လူသားတယောက်ဖြစ်အောင်ဒီသုတ္တံမှာမြတ်စွာဘုရားဥပမာပေးပြီးတော့ဟောထားပုံကလေးကိုနာယူကြည်ညိုပြီးတော့မိမိတို့ရဲ့ဘဝကိုကောင်းတဲ့ကောင်းအောင်ကြိုးစားပြီးတော့တန်ဖိုးရှိတဲ့ရှိအောင်ဆောင်ရွက်နိုင်ကြစေဖို့လို့စိတ်ကြီးတန်ပြီးတော့ဦးဇင်းတို့ဒီတရားလေးကိုဟောမှာပါဒါကြောင
Dambu shire lu lo adalo ujino bewa me hola sadden biro na yu jinyo jaya a Pidya rogu mahoja dege manaja dege ma Tiaro alungo hoja ro mugere beajim gorom yeye imada ijan jilena mure mahagaruna go Tizia de alonzongo tiro mumino mure tavenu danya dihula pinyago To mahagaruna go pinyago nabazo no pimpizo no mure beajim gorom yako yote miyano shiko puzo cha onzo Alola ukuliri chibiro ayo piya a Karuna tidala hereya pinya pisota wiheta moha dhamma Tanana mara loka garundi tugeta gati vimota Karuna tidala hereya maha garuna ropshin imyado sinalule shiro muha vithato Pinya pisota wiheta moha dhamma Rahatma dihudo yawalimshya wiza dihudo maimongo pekwaro muvitato Tanyanamara lokagaro lunabhyama tattva nandaru I Chauti tandu aligaru pyuyata surido seya dakhele pshadonguva vitato Kati vimodan diva manuta nirayane Pita Dharisa Laya Shingha Dhano Gadiro Mali Thutabhya Kendo Tomu Vithato Tugatam Tantavadu Vajumya Jau Humano Zagaka Umbudam Yashura Muva Vithato Paudan Tisa Liya Tiyam Yako Lepo Tena Paramya Ketu Pyata Tene Dimyem Pita Phaya Shankuram Yajiko Meya Tiyam Obogo Tiyana Bogo Khosho Pinya Parama Mambu Yona na pyaapsi japaadho pyaad viro dhuti Vodhi onama kaya vajivano chive tauni dhara pranamapse Togva yujo laso moga shukho unyo pa imya swaphyaya Dambu shire lu Sadden biro Nayu jinyo jaya on Saduhi bhikkhave engehi Tamanagatore nyo nago Raza raho hoti raza bhokore nyo Engandwe vaten khangisati Bhikkhave yahano mya ochetaru Saduhi liva gondo engehi engajatone Tamanagato pijam dore nyo nago minsido sendi Raza raho meha thaitandi raza pauko mei adon saamshiddi hodi pshii Engajat libane da pijadho me salo shiya Minsire se me paine se ha jarana thaitde se Meye engajat apshine daun shi twalu jare tambu shire se nagaun pshime Meye jarana thaitde se mpshiche engajat liba pijadho ya mehde Eri engaya liva ka bari le sura Kadami hi saduhi Ida vikhavi rinyo nago Todasa hodi handasa khandasa khandasa Rira iloka nai rinyo nago min sire sin sura Todasa se uzi yasaka gu na lwe le di na taunda di hodi ipsi I Minsire sin sura jirana thaite sin pshikku yau chine sulu shiya nabate shiya me inga yaka Sin uliya zhagaku nale yame Nale yumya makabene nale thong yame Hula Sin uliya bhapshithi jine bhamapshithi jimu sura gu singa kongkong tiyame No? Eragu to tasa nale yame na thong yame Tasinye Pathama Shiyame Ji Atuipo Now Dutiya Shiyame Engayaka Bale Sura Rinyo Nago Minsire Sin Sura Hantasa Tephajyanduri Ne Jinsain Taipwe Senwere Akha Kalama Tephajyanduri Gota Ye Pshaye Shidili Hoti Pshii
Si boleh di sini ada kemasi dongar minda senda jadada adalum yucili yang dapo no adalum si boleh sini ada kemasi dongar sensora tadi siapa depan yang duri go tajere pshere aswan tadi ne pisau siapa hula senusi gula tama sen gula tama miusi gula tama miing gula tama adalum depan yang du maya belu yang du belala tu Daya percaya aswan siapa? Tadu dia main ya jiranah thayde tangwen ya senaga umpet jenis aswan. Adi dudia engaya ne bijungnya apa? Nau dudia engaya kabale aswan. Kandasa. Tapi yang duri ne jenisan daya senoi de akakala ma. Di kan nai yisi dihodi pi. Kanai yisi apa? Di kan ada bosi apa? Tapi yang duri kalau ajuh mahu guru kalau guru aswan si dalam pialah biru jekat topuk amu tak kai mabe. Erahu koga tadi mesi bene cawulam biru kanaji mesi lo mejaahu. Tercucu seni solusi ini. Tapi yang duri ya nyaram biru dan sisi sisi mau dan dijah yang tu cawulam biru tu biru. Tapi yang duri ya lani dalam lo. Adalu mianya le tu cawulam biru biru. Erahu kodi kanaya me mejaahu. No? Biro jenisan dia buat senurai kama, lihat ni mian ni lepje mabe, lan ni lepje mabe, dah ni lekho mabe. Era di golai be di seni ha, di kanai ni dabo, kanai ini si dia dabo, siam ini dia. Dongja si bi no, Nau zombie juga me lego mian engaya kapale sura. Renyo nago min si dia sensura, gandasa, senuzi ga tua si jenis si lo. Yau puji pisi, me yau puji pisi. Tuan je lah ye re, tadi itu nih pisang dihodi pisi. Seusi ka dini ya tuan solusian, tuan ni mama hau tuan cahai mama. Hula, hune ya tuan soyan le tuan lagi mama. Tu yau purari me yau purari senar mana ibu. Hula, adalu ayat di dana pada biar tu ma bama solusian ni mama, naud tuan ni mama hau. Hula, adalu mew. Tua ye lah ye re tadi siam ini, engaja benar bal eh, lima. Eri engaja lima ni dah bijung be soyan di sini ha jiran ati desa. Renyo engkan tuwa tengkan kisati dia. Maya engga si bayan lu tau si tu cinggu yau deh. Adalah tanggul si tuan abot, no? Dan maya sema siam engaja lima. Totasa na thong deya me Hula Hantasa ta ye psa ye re aswan siya me Khantasa dikha nai ne dhavo khanai ye shira dhavo siya me Gantasa toa ye la ye re dhati atu siya me Panabale Leva Eri se maashi me inga leva miu Jahantava maashi me suya Eri jahan lewe ahu niya, bahu niya, dekhi niya, enzali kare niya, nautaram punya khedan loka ta sore. Kou ni ne pizung tuare. Eri kou niya janggu niramai nunga jinjuk yogavi no. Eri do, eri engaya liwa miyogu yahan lori ma pizung om shinai na la sura maho bambu. Daka jiri kama jiri lewe mimiro tambo thare se wanzare sulo shiye. Eri engaja lewa mew pi om si lo maya bula, jadi. Tapi ini depan om si, eri engaja lewa ne pi jo om kuku kuku jasa biru ti saum eh solusi ye. Kule betam bushi de, jadana thay de tangwen ne lupura deyau pija bau si me. Hula, tadi di tu dah lihat semua dah dia kau ne lute ne, no? Eri mak ujen do. Di engaja lewa gubetya mandi ka anita biru. Di kene nya ujenu tenai minyak se tenai kueka cingu biru. Adzik jojaya, no? Tambo si dalu jadana thayde lu deyau si cene solusi ya. Pertama siya me engaja, no? Aragu ujenu kuna dengga seni ma siya me engaja lewa gubu mi mepi ne, no? Enane tuwa kap biru jom amya swapiaga, hula? Saduhi bhikkhave engehi tamanagado bhikkhu Bhikkhave yahanomya uchyataru Saduhi liwagundo engehi engayadone Tamanagado bhijondo bhikkhu yahandi
Ahuniyo hodi bahuniyo dakiniyo injali karaniyo anuttaram punya khedan lokata tambu shi de goun ni ne pisaun twa bi de di engaya 4 ba ne pisaun yin a di engaya 4 ba ga ba ri le so lo tattu be ho de tota sa hodi handa sa khanda sa khanda sa no a di ma tota sa Bagari sinji ha sinudhi ya zakaago na thao ngalo Tambu shire jahandava pichinne poko Tambu shire ludiya pichinne poko halebe Na thao jen sore aji aduine pichin yame No? Bago na thao ya male sore Ira bekawe beku tathaga dapawe didi Dhamawi niye didi ya mani Adhain kadawa manadi kadawa tabasita dadama naharitawa ohida todan damang tunadi Lajin kong no muriam yaswabhya kili lakin no muriam yaswabhya Teya alonzongu tido muriam yaswabhya hotare Dhamma winiya lo kho ade asuma deyari miyaji shire Eri deyari ku kuchaya vi sulo shiye Adhain kadawa re miyamya nunu Sitika tambu thaya ma, teya sakali chala yin li Kumjabu di hu su yin Tapale, dhali hu tambu thaya Hula, mui miyan lo se wan zaad lo miyo Yerana hu miyan lo se wan zaad lo miyo Hoya la, teya dhan, teya sa, teya ne patta lo shin Sitika apiwa tambu thaya me Atting katawa sura, atibe no miyo shiri ya Tambu thare, dhali makau Atti sura, ayo lo atibe ya le Ayu di sai on cai dewa, dia solusi ya, no? Ada yang kedua mana di kedua, si dia kan nalu tuin biro, si dia uteh biro, mana di kedua, no? Baba si dada, alon zon do si dupian si wanzaui, no di dia uba si cai dewa, dia dan jalusi ya, dah ngau, dekai cina si pi melanjau melu, itu lumiu tambo thala. Ada yang kedua mana di kedua, baba si dada. Tamana haritawa ohita toda dhamantu nadi Ohita toda sura Nau suan thana hu piola Di itan jala ye Chanariu tathau dhigu ayo sai thala Na suan thana po No? Adalu miu Payatiya helu sulaita ne tepe ne te Sikwan zamu api ne na thau jine tepo Ti jine tepo re ne Ti on na le on jo zara Ara batama inga yape Ara tambu shire dudiya upshipu atwa Pathama uzaun chela me Pathama chela sura malaya vene Malaya di vene Dudiya chela, dadiya chela sura baluma Mshinhaibu Hoyala Tajam tambu shire dudiya upshichinye Yaswabhya ho dhare Teyaro rene patta bhiro Acha amyem bahu duda amyaji shiya me Hoyala Baburun sura Uzeno lokaji maani Tambu shi zaun jarana sura Adinya me vya Tambu si itu jadi nasura, adi nyame. Eri adi nyang ada tumiu lau si de. Tudamaya nya, sindamaya nya, bawanamaya nya. Hola, tudamaya nya suraga aku caya lu, sapaya lu, tepat lu ya sekarang aku nasai thambiro caya lu, si bolare adi nya, tudamaya nya. Eri tudamaya nya ngowe acampiu biro. Dhamsin nai ne, dhamapsin nai mu dhaga dilu walang lu Adalu si tega piang biro pewe ne ne tui lai de Tui lu pshila re nya Ara jato, singtamaya nya Singtamaya nya sura, tudamaya nya ne gen biro pshiyo tongzang mishiyo Eri tudamaya nya ne singtamaya nya ngowe achikam biro Bhavanamaya nya Letwe tire sura nya ha pshipola Eri nya ni mande nya Palaupe dhambu shiwa re pyo pyo Tudhavaan ya zakaadhangu jajin le kembiro pshiyo thongzaan mishiyo Suja vaazho Payaapi ya nya jizahun sore Shantari bodhara kuram ya jitao ma Shant atasi pyo pyaare atangu na thong biro ma Adi nyan puan lengkwen jala Loka ma Tumya pyo ziyam lube ne Tire luha namyuhwe shire No? Payaaye Pishika bodhaya dhave Jangan luri aku nongha, tu mian di kalau desen cikam biru, tejaya lah, hoya lah. Tajam di zakatan di, di salon di halal di zakatan di lu, tuai biu mesu biu lu yang mana? Turut di dijen aku di bepo biru jitan aku, hoya lah. Tajam zakatan lu sahaja undi,
တစုံတယောက်သောပုဂ္ဂိုလ်အတွက်ဘဝတောင်အကြီးအကျယ်ပြောင်းသွားနိုင်တယ်။နော်တကယ်တန်ဖိုးရှိသွားပြီ။တကယ်ဒီလူကလည်းဟိုရွှေခွက်ဖြစ်မယ်။ဟိုကလည်းချင်းသိစီဖြစ်မယ်ဆိုရင် तू ကအန်ကိုက်ဖြစ်သွားမှာပေါ့နော်။ကိုကလည်းပဲဒါကိုလက်ခံနိုင်တဲ့တန်ဖိုးကိုနားလည်နိုင်တဲ့အသိဉာဏ်နဲ့အခြေခံလေးတော့ရှိဖို့လိုသေးတာပေါ့ဟုတ်လား။ဒါကြောင့်စာတကြောင်းစကားတခွန်းဟာတခါတည်းရမှာတန်ဖိုးမဖြတ်နိုင်တော့အောင်အဖို့တန်တယ်။ဟိုဦးဇင်းတို့ကြားဖို့တယ်။တကကြီးတယောက်နုနာယောဂါဆွဲတာပေါ့ဆွဲတော့သူစိတ်ပြတ်တယ်ဘဝမနေခြင်းဘူးသူကသူခဏခဏတက်သေးမယ်လို့အမြဲတမ်းစဉ်းစားတယ်တကြိမ်မှာတော့တကယ်ကိုဆွဲချိုးချပြီတော့မယ်ဆိုအကုန်အစင်းသင်းဖြစ်ပြီနော်သူကသူလည်းတက်တိမွေးပြီတော့ပေါ့လေအဲ့ဒီအချိန်မှာသူစာရကြောင်းဖတ်ရတယ်ဖတ်လိုက်ရတဲ့စာကဘာရေးထားလဲဆိုတော့လောကမှာပစ္စည်းဥစ္စာတွေဆုံးရှုံးသွားရင်တကယ်ဆုံးရှုံးမှာတယ်တဲ့ဟုတ်တာပေါ့ပစ္စည်းဆိုတာဘဝရည်တည်အတွက်မရှိမဖြစ်နှမျိုးစရာကောင်းနေဆုံးရှုံးတာပေါ့နော်အဲ့ဒီပစ္စည်းဥစ္စာဆုံးရှုံးတာတဲ့ခန္ဓာကိုယ်အင်္ဂါခြေလက်ဆုံးရှုံးတာပို့ပြီးတော့ကြီးကျယ်တယ်တဲ့ပို့ပြီးတော့ဆုံးရှုံးပါတယ်တဲ့အဲ့ဒါဆုံးရှုံးတာတဲ့အသက်ဆုံးရှုံးသွားရင်အဲ့ဒါပို့ပြီးတော့ဆုံးရှုံးနေတယ်အဲ့ဒါဆုံးရှုံးတာတဲ့တတိဆုံးရှုံးသွားရင်တော့ဘာမှမကြံတော့ဘူးအဲ့ဒါတကယ်ဆုံးရှုံးသွားပြီတဲ့သူအဲ့ဒါလေးဖတ်လိုက်ရတာအဲ့ဒါနဲ့သူမသေးတော့ဘူးသူတတ်မသေးတော့ဘူးဘာလို့တတိကိုအဆုံးရှုံးခံပါလဲဘယ်လိုအခြေအနေမျိုးမဆိုရင်ဆိုင်နိုင်ရတဲ့တတ္တိရှိရမယ်အရှိကိုလက်ခံနိုင်ရတဲ့တတ္တိရှိရမယ်ကိုအမဲဖြစ်နေတာယူဘာလို့အဖြူလို့ကိုစိတ်ကိုလှည့်စားနိုင်မှာလဲဟုတ်လားအဲ့လိုမျိုးအရှိကိုလက်ခံရရင်တတ္တိဆိုတာတူဖြစ်လာတာနော်အဲ့ဒါနဲ့သူတတ္တိရှိပြီးတော့ကြိုးစားတာနောက်စာတွေဘာတွေလေးလာလိုက်စားပြီးတော့နောက်သူများရေးဖို့ဗေဒင်ကျမ်းတွေစာတွေဘာတွေတောင်ရေးနိုင်တဲ့အဆင့်ကိုရောက်တယ်အဲ့ဒီတခါကြီးကအဲ့ဒါဦးဇင်းတို့ပြောချင်တာကစာတွေကြောင့်စကားတခွန်းဟာတခါတခါမှာတံပိုးဖြတ်လို့မရဘူးလူတယောက်ရဲ့ဘဝကိုပြောင်းလဲသွားစေနိုင်တယ်အပူကနေအေးကိုပြောင်းခြင်းလေဒီစကားခွန်လေးတွေကိုအခြေခံပြီးတော့ပြောင်းရတာဗျနော်အရှုပ်ကနေအရှင်းကိုပြောင်းခြင်းလေဒီတံတားကနေဖြတ်တန်းပြီးတော့ကူးရတာဒီစကားသံတော့ဒီတရားဆံကိုပြောတာနော်အင်းဦးဇင်းတို့အင်္ဂုလိမာလာဆိုရင်လူတိုင်းသိပါတယ်ဟုတ်လားအင်္ဂုလိမာလာအကြောင်းလူတိုင်းသိတယ်နော်သိပါပါဘုရားနောက်ဆုံးမြတ်စွာဘုရားကိုမြင်တော့ဒါယဟန်ပဲလာဒါကိုငါတတ်မယ်ဒီယဟန်ကငါဒီနားမှာရှိနေတာကိုတောင်မကြောက်ဖဲနဲ့လာတယ်ဆိုတော့သူ့ကိုငါတတ်မယ်ဆိုပြီးတော့လိုက်တာပဲသူကဆင်းကိုတောင်ကြားကိုတောင်ချင်းသေးကိုတောင်မလွတ်အောင်သူလိုက်နိုင်တယ်လို့ဆိုတယ်သူ့ရဲ့အစွမ်းကလည်းပဲအဲ့ဒါလိုက်တော့မြတ်စွာဘုရားက "तू မမီအောင်တကူအစီရင်ကိုစီရင်တယ်"အဲ့လိုစီရင်တော့ "तू အော်တယ်ငါဆင်းမြောင်ကိုတောင်အမိဖမ်းနိုင်တယ်ကြားကိုတောင်အမိဖမ်းနိုင်တယ်ဒီယဟန်ကိုငါဘာလို့အမိမဖမ်းနိုင်လဲ"အဲ့ဒါနဲ့မောလာတော့သူခဏရက်လိုက်တယ်။သူရက်နေတဲ့အချိန်မှာမြတ်စွာဘုရားကတော့ပုံမှန်သွားတယ်လို့မျိုးသွားနေတာပေါ့။အဲ့တော့သူကရက်နေတဲ့အချိန်မှာလှမ်းပြီးတော့អော်လိုက်တယ်။ယဟန်ကြီးရက်ပါ။ယဟန်ကြီးရက်ပါဆိုတော့မြတ်စွာဘုရားနောက်လှည့်ပြီးတော့ပြောတယ်တဲ့။ငါရက်နေတယ်မင်းသာမရက်တာ။အဲ့ဒီတော့အင်္ဂုလိမာလာစဉ်းစားတယ်ငါရက်ပြီးတော့ပြောနေတာ။ဒါပေမဲ့ငါကိုမရက်ဘူးလို့ပြောတယ်။သူကပုံမှန်သွားနေတာသူကသူတော့ရက်တယ်လို့ပြောတယ်။ဒါဘာအဓိပ္ပာယ်လဲ။အဲ့ဒီမှာသူကယဟန်ကြီးတဲ့တာကိမေမေသားယဟန်နေဆိုတာအသက်ပင်သေတော်လည်းပဲလိန်ညာတဲ့စကားကိုမပြောဘူးလို့ကြားဘူးတယ်ပေါ့ဘာဖြစ်လို့လိန်ပြောတာလဲပေါ့ကျုပ်ရက်နေတယ်ကျုပ်ကဘာကြောင့်သွားနေလို့ပြောသလဲအရှင်ဟာသွားနေတယ်ဘာကြောင့်ရက်နေတယ်လို့ပြောသလဲအဲ့ဒီမှာမြတ်စွာဘုရားကအင်္ဂုလိမာလာတဲ့ငါကဘဝတန်တရားမှာမကောင်းတာတွေအကုန်လုံးပယ်ပြီးဖြစ်တဲ့အတွက်ကြောင့်ရှစ်ဆက်သွားနေတာမရှိတော့ဘူးတဲ့ဒါကြောင့်ငါရက်တည်မှုရပြီတဲ့ငါရက်နေတာသင်္သာလေမကောင်းမှုအကုသို့ဒုစရိုက်တည်းမကောင်းတာတွေလှုပ်ပြီးတော့ဘဝတန်လျာမှာဒုက္ခလမ်းကြောင်းပေါ်မှာမမောနိုင်မပန်းနိုင်ပြေးလွှားရလက်တန့်ဖြစ်လို့သင်္သာလေမရက်တဲ့သူအင်မတန်လေးနဲ့တန်တော့ဒါကဒါကြောင့်လူတယောက်အင်ဒီရီနဲ့ရက်နေနိုင်တယ်ဆိုတာလွယ်တဲ့ကိစ္စမဟုတ်ဟုတ်လားအင်းအဲ့ဒီအတန်ကိုကြားရတော့အင်္ဂုလိမာလာကပင်ကိုကညံရှိတဲ့လူဆိုတော့သဘောပေါက်တယ်သဘောပေါက်တော့မှန်နေတဲ့ဒါမှန်နေအဲ့ဒါနဲ့ဓာအောက်လွတ်ချတယ်နော်လွတ်ချပြီးမြတ်စွာဘုရားရှင်လက်အုပ်ချီပြီးတော့ယဟန်ဖြစ်ရှင်ဖြစ်ကိုတောင်းတာပဲအဲ့ဒီကစားသူ့ဘဝလုံးဝပြောင်းလဲမသွားဘူးလားလုံးဝပြောင်းလဲသွားတာဟိုကဘယင်ကစစ်တက်ချီပြီးတော့သူ့ကိုနှိမ်နှင်းဖို့အဲ့ဒီနေမှာပဲထွက်လာတာအဲ့ဒီနေမှာပဲကပ်ပြီးတော့သူယဟန်ဖြစ်တယ်အေးဘိခူယဟန်ဖြစ်တယ်ဒါပါတော့အင်္ဂုလိမာလာအကြောင်းပြောရင်ဆုံးမှာမဟုတ်ဘူးနော်အဲ့တော့ဦးဇင်းတို့ပြောချင်တာကမြတ်စွာဘုရားဒီမှာသူ့ကိုပြောလိုက်တဲ့စကားအများကြီးလားမများဘူးနော်ငါရက်နေတယ်တင်တာမရက်တာသိမသားတွေလည်းကောင်းတယ်အဲ့ဒီစကားသံကိုအကြောင်းပြုပြီးတော့သူအသိဉာဏ်လင်းသွားတာအသိဉာဏ်လည်းလင်းသွားတော့
ရှစ်ဆက်ဘလို့သွားမလဲဆိုတာသူကောင်းကောင်းသိသွားတာပေါ့နော်ခုတကမားတို့ဦးဇင်းတို့ပုထုဇဉ်တွေဆိုတာကအသိဉာဏ်ကအခါတိုင်းလင်းတာမဟုတ်ဘူးအဲ့တော့ကိုရှောက်မဲ့လမ်းကိုကိုကောင်းကောင်းမြင်ရတာမဟုတ်ဘူးနော်ကိုရှောက်မဲ့လမ်းကိုကိုကောင်းကောင်းမမြင်ရဘူးမမြင်ရတော့အလွဲတာတွေချော်တာတွေမျိုးမျိုးဖြစ်နိုင်တာပေါ့ခံထားပါတော့အဲ့လိုမျိုးဘဝလမ်းကြောင်းကိုမတိမ်ဆောင်းသေးဘူးအတွက်အသိဉာဏ်ဒီဟုသောအလင်းရောင်ဟာမရှိမဖြစ်မလိုအပ်ဘူးလားလိုအပ်တယ်အဲ့ဒီအသိဉာဏ်ဒီဟုသောအလင်းရောင်ဒီတရားတန်ဒီဟုသောအတန်နဲ့ကင်းပြီးတော့မရနိုင်ဘူးဟုတ်ရလားဒါကြောင့်နားထောင်ဖို့ဘလောက်အရေးကြီးတယ်လဲဆိုတာပေါ်လာပြီနော်ဒါကြောင့်ဘိသဘောင်သူတော်ကောင်းတို့တန်ဖိုးရှိတဲ့လူတယောက်ဖြစ်ခြင်းနဲ့ဆိုရင်ပထမရှိရမယ့်အရေးအသေးဒီမြတ်စွာဘုရားရဲ့တရားစကားတရားတန်တရားအဋ္ဌိပေတွေကိုအများကြီးကြားဖို့နာဝရှိတဲ့လိမ္မာကျွမ်းကျင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဟုတ်ရလားအဲအဲ့ဒါပထမအင်္ဂါယက်ဟုတ်လားအဲဒါစင်ကြီးမှာရှိတဲ့ပထမအင်္ဂါယက်နဲ့နှိုင်းရှင်ပြီးတော့ပြောတာနော်နောက်စင်ကြီးမှာရှိရမယ့်ဒုတိယအင်္ဂါယက်တဲ့ဆက်သွားကြရအောင်ဒုတိယအင်္ဂါယက်ကမှတ်မိသေးလားတရေဖြတ်ရဲတဲ့အစွမ်းရှိတယ်တစ်ဖက်ယန္တူတွေနဲ့ရင်ဆိုင်တိုက်ပွဲဆင်နွှဲလာတဲ့အခါမှာယန္တူကိုညှာတဲ့သဘောသူမရှိဘူးဟုတ်တာပေါ့ရန်သူကိုညှာရင်ရန်သူကကိုယ့်ကိုအသေးသက်သွားမှာပေါ့ရန်သူဆိုတာရဲ့အတိတ်ပဲကိုကကိုကမတတ်ရင်သူကတတ်မှာကိုကသူ့ကိုမနှိပ်ဆက်ရင်သူကကိုယ့်ကိုနှိပ်ဆက်မှာညှာလို့သူ့ကိုမညာဘူးဒါသဘောတဘာဝဒီတိုင်းပဲရှိတယ်အဲ့ဒီလိုပဲတဲ့တန်ဖိုးရှိတဲ့ရဟန်းတစ်ပါးဂုံနေနဲ့ထိုက်တဲ့ရဟန်းတစ်ပါးဖြစ်ချင်တယ်ဆိုရင်ပတ်ရဲဖြဲရဲတဲ့တတိရှိရမယ်တန်ဖိုးရှိတဲ့လူတယောက်ဖြစ်ချင်ရင်လည်းပဲတရေဖြည့်ရတဲ့အစွမ်းရှိရမယ်။ဘာဒီကိုတတ်ရမှာလဲ။အဲ့ဒါကိုမြတ်စွာဘုရားကတော့အတိပဲကွယ်ပွတ်မှုကလေးနဲ့ပြောတာပေါ့နော်။အဲ့ဒီလိုတဲ့တဲ့ဘာသာပြန်ပြောတော့ဘလို့ပြောထားလဲဆိုတော့။ဣဒံဘိကဝေဘိက္ခု။ဥပ္ပန္နံကာမဝိတက္ကနာတိဝါတိတိပဇဟတိဝိနောတိတိ။ဟနတိပြန်တိကရောတိအနာဘဝံကမေတိ။အတိပဲကဘာလဲဆိုတော့။မိမိရဲ့တန်တန်မှာကာမဂုဏ်အာယုန်နေနဲ့ပတ်သက်ပြီးတော့လူချင်းမမောတဲ့အတွေးတွေကာမဝိတက်နော်အဲ့ဒီလိုကာမဝိတက်တွေဖြစ်လာရင်အဲ့ဒါကိုစိတ်ထဲမှာလက်မခံရဘူးတဲ့အဲ့ဒါကိုဖယ်နိုင်အောင်ကြိုးစားရမယ်အဲ့ဒါကိုခွာနိုင်အောင်ကြိုးစားရမယ်အဲ့ဒါကိုဖြစ်ပေါ်မလာအောင်တားဆီးရမယ်ကာမဝိတက်နောက်ပြီးတော့ပြာပါဒဝိတက်တစ်ဖက်လူရဲ့ပုံမှန်မကြည်မနှက်တဲ့စိတ်တွေအခြေခံပြီးတော့တွေးနေတာပေါ့ပြမားတဲ့သဘောတွေပေါ့နော်။နောက်ဝိဟိန္တာဝိတ္တညင်းစဲလိုတဲ့သဘောသူကြတော့ပြမားတဲ့စိတ်တွေမကဘူးသူ့ကိုဆင်းရဲအောင်ငါဘယ်လိုပြောလိုက်ရမလဲဘယ်လိုလုပ်လိုက်ရမလဲဆိုတဲ့အဆင့်ကိုသူကရောက်သွားပြီဝိဟိန္တာဝိတ္တပေါ့နော်။ဝိတ္တဘယ်နှမျိုးလဲ၃မျိုး။အဲ့ဒီကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိဟိန္တာဝိတ္တတွေဖြစ်ပေါ်လာလို့ရှိရင်မိမိတန်တန်မှာလက်သက်မခံမဲနဲ့ဖေရှားနိုင်အောင်ကြိုးစားခြင်းတည်ပင်လေအဲ့ဒါတရေဖြစ်ရတဲ့တတိတဲ့ဟုတ်လားနေကုန်းကျုံမှာဟောထားသေးတယ်ဥပ္ပာနုပ္ပန္နံပါပကံအကုသလံဓမ္မနာတိဝါတိတိဖြစ်တိုင်းဖြစ်တိုင်းသောအကုသူမှန်သမျှလို့အဲ့လိုချုပ်ပြီးတော့ပြောသွားတာနော်ဒီဝိတ္တသုံးပါးတွေမကဘူးနော်ဘယ်လိုအကုသူမျိုးကိုမဆိုဖယ်ရှားရဲတဲ့ဖြစ်ပေါ်ွက်မပေးအောင်ကြိုးစားတဲ့အစွမ်းရှိရမယ်အဲ့ဒါဒီပင်နဲ့တရေဖြဲရဲတဲ့တတိပဲဘာဖြစ်လို့လဲဆိုတော့သူဟာရန်သူဖြစ်နေလို့ဟုတ်ရဲ့လားအေးကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိညာဉ်ဝိတ္တမကောင်းမှုအကုသို့မှန်သမျှသည်ဒကာရမတို့ဥစဉ်တို့အတွက်အဲ့ဒါပါလေရန်သူပဲရန်သူဆိုလို့ရှိရင်ကိုယ့်ရဲ့ကောင်းကျိုးချမ်းသာကိုဆောင်ကျင်းပေးပါမလားမပေးဘူးကိုအကျိုးမဲ့ကိုဒုက္ခရောက်ဖို့ကိုရှင်းရဖို့ပဲသူကလုပ်မှာကိုနဲ့သူနဲ့ဟာအမြဲတမ်းဆန့်ကျင်ဘက်နေရာမှာရှိတယ်ကိုကကိုကိုကိုသိကောင်းစေခြင်းနဲ့ချမ်းသာစေခြင်းနဲ့သူတို့ကအဲ့ဒါနဲ့ပြောင်းမြန်အနေထားကိုရောက်အောင်ဖန်တီးလိုက်မယ်ဟုတ်လားအလိုဆန္ဒတွေကြီးလာမယ်ဆိုရင်ကိုဖြစ်ချင်တာကအဖြူဆိုရင်သူကအမဲလှုပ်လိုက်မယ်ဒါကြောင့်သူ့ကိုရန်သူနေရာမှာထားတာမကြည်နှံ့မှုဒေါသတွေဖြစ်ပေါ်လာလို့ရှိရင်ကိုဖြစ်ချင်တာနဲ့ဆန့်ကျင်ဘက်ကိုအဲ့ဒီဒေါသကမဖြစ်ဖြစ်အောင်လှုပ်လိုက်မယ်ဗျာကိုဖြစ်ချင်တာကဘာလဲအဲ့ဒါမဖြစ်အောင်လှုပ်မှာပဲအဲ့ဒီဒေါသကဟုတ်လားအဲ့ဒါလိုပဲအကုသို့မှန်သမျှသည်မိမိဖြစ်ချင်တဲ့ရချင်တဲ့ကောင်းကျိုးနဲ့ချမ်းသာကိုမရအောင်မိမိမရချင်တဲ့အကျိုးမဲ့နဲ့ဆင်းရဲကိုရအောင်သူတို့လုပ်လိုက်မယ်။ဒါကြောင့်သူတို့ကိုအမိတ်တာ
ไม่ช่วยมาหูอะไรยันดูเด้อตัดปัดดาอิมตันเจ้าเสียกองเลยยันดูเด้อเมียสวาพยาพุทธเจ้าเทศนาเราตีดีมาหอดาราดีสิบาเลยเทศนาเราทุกคู่มาส่วนเปล่าที่หอดาเลยส่วนเราพุทธเจ้าก็ตระหนี่ยีกามีสวาพยากูเช่าเดียสิบพยาเลยเพลูเตียริตันดามิมิตันดามาพิลาบิสุลุชีเนี่ยจูเมมาเลยสิ่งที่เจเนียมาเลยมัตต์มัตตาเนียมาเลยเนี่ยลูเมียละมีเราเมียสวาพยากาลูสานาริมิมิตันดามาพิลาเยมจินเนมูริมิมิตันดามาพิลาเยตุยวิไมเมมูริมิมิตันดามาพิลาเยเอริปุกุฮาเนี่ยสิ่งที่เจเนียรอเมย์มัตต์มัตตาเนียรอเมย์จูงเมจินเตียรินเนียโรเมลฮอบีโรเมสวาพยากาธาลีเดบุคอเรเอริกาธาลีกาดิเบอิมตันกองเนียลโลภโทโทสะโมสะปุริตังปาปะสิตตังเหิงตันติอัตตะตังโกฏาตะสะตาระวะตัมพลังอริเบกาบาပြောတာတော့ဆိုတော့ပုဂ္ဂိုလ်တဦးတယောက်ရဲ့တန်တမအလိုဆန္ဒတွေမကျေနပ်မှုတွေတွေးဝေမိုင်မဲမှုတွေဖြစ်လာပြီဆိုရင်တဲ့ဝါပင်ဟာဝါသည်တိလရတယ်လို့မျိုးအဲ့ဒီဝါသည်ဟာအဲ့ဒီဝါပင်ကိုတတ်ဖို့အတွက်တီးတာဟုတ်ရလားပေတတိជីတတာဆိုတာလည်းကြားဦးတယ်နော်အေးအဲ့ဒီအတီးအဲ့ဒီကိုဝင်သည်သူတို့ကိုတတ်ဖို့ပဲအတ္တုမြင်းရဲ့ကိုဝင်သည်အတ္တုမြင်းကိုတတ်ဖို့ပဲဟုတ်ရလားအဲ့ဒါလိုပဲဝါသည်ជူသည်အခွန်လျင်အနှစ်ရှိတဲ့အပင်လို့ပြောတယ်ជူပင်ရဲ့အတီးဟာလည်းជူပင်ကိုတတ်ဖို့ငါပြောပင်ရဲ့အတိဟာလည်းပဲငါပြောပင်ကိုတတ်ဖို့အဲ့ဒါလိုပဲလောဘဒေါသမောဟအစရှိတဲ့အကုသိုလ်တရားတွေဖြစ်လာတာဆိုတာအဲ့ဒီတ attva ကိုအတိတတ်ဖို့အတွက်ဖြစ်လာတာတနည်းအားဖြင့်တော့ပေတိတီးတာပေါ့ဟုတ်လားဒါပေမဲ့စဉ်းစားတရားတစ်ခုတော့ရှိတယ်ဒီစကားကလေးလေးနက်နက်ရှင်းပြမယ်ဆိုရင်ရှင်းတရားတွေရှိတယ်ဒကာဓမ္မတို့ဥစဉ်တွေဒီမှာလောဘဒေါသမောဟကတော့ဖြစ်နေတာပဲဒါပေမဲ့ဒီပြီတော့အခုငုတ်တုတ်သွားလားပြော့ဆိုနေတာမသေးပါလားမေးတယ်မရှိဘူးလားရှိပါလားရှိတယ်ပေတယ်ဆိုတာနှစ်မျိုးရှိတယ်ဗျဟုတ်လားတုံငနေလဲပြီးတော့အသက်ထွက်သွားတဲ့ပေခြင်းကတစ်မျိုးပေါ့ဗျအဲ့ဒါကတော့လူတိုင်းသိတာပေါ့နော်နောက်ထပ်ပေခြင်းတစ်မျိုးရှိသေးတယ်အဲ့ဒါကဘာလဲဆိုတော့သူတော်ကောင်းသက်သေးတာပေတယ်ဘာသေးတယ်သူတော်ကောင်းသက်သေးတာသူတော်ကောင်းနေရဲ့အသက်ဆိုတာဘာလဲဆိုလို့ရှိရင်ဟိရိဝတ္တပမကောင်းတာလိုရမှာပြောရမှာတွေးရမှာကိုရှက်တဲ့သဘောဒါရှက်စရာလို့သူနားလေတယ်ဟုတ်လားမကောင်းတာလိုရမှာပြောရမှာတွေးရမှာကိုကြောက်တဲ့သဘောဒါဟာနောက်တစ်ချိန်မှာဆင်းရဲဒုက္ခကိုဖြစ်စေမှာဖြစ်တဲ့အတွက်ကြောင့်ဒါကြောက်စရာလို့လက်ခံတယ်အဲ့ဒါလို့ရှက်တဲ့သဘောကြောက်တဲ့သဘောကိုသူတော်ကောင်းတို့ရဲ့အသက်လို့ခေါ်တယ်နော်အလိုဆန္ဒတွေဖြစ်လာပြီးမကျင်လက်မှုတွေဒေါသတွေဖြစ်လာပြီးဆိုရင်အဲ့ဒီသူတော်ကောင်းတဲ့တည်တော့တာပဲဒီတိုင်းဒေါသဖြစ်လာရင်မဟုတ်တာတွေပြောဖို့ရှက်သေးလားမရှက်တော့ဘူးပြောရတယ်တော့လူကြားတဲ့လည်းပြောရတယ်တော့ဟုတ်လားအရှက်မဲ့သွားပြီဘာဖြစ်လို့အရှက်မဲ့သွားတော့ဒေါသတွေကြီးတာဟုတ်လောဘတွေကြီးရင်ကိုအရှက်မမဲ့ဘူးလားမဲ့လို့ပို့လို့တောင်မဲ့တဲ့သေးတယ်ဗျလောဘသိကြီးတဲ့လူကဟုတ်လားနော်တဘာဝကြမှမကြမှမစင်သားတော့ဘူးအတင်းနှင်းကံပြီးတော့ဆွတ်ပြီးတော့ရချင်နေတော့တာလေဟုတ်လားအဲ့ဒီတော့လောဘဒေါသတွေဖြစ်လာရင်သူတော်ကောင်းတက်သေးတယ်ဆိုတာရှင်းတယ်မို့လားရှင်းတယ်ဒါသူတော်ကောင်းတက်သေးခြင်းပေါ့နောက်ထပ်ပဂတိအသက်သေးခြင်းဆိုတာကိုလည်းပဲဒီအတိတ်တွေတည်းကိုဝင်အောင်ပြောလို့ရတယ်ဆိုကြပါစို့လောဘဒေါသမောဟတရားတွေဖြစ်လာလို့ရှိရင်နောက်ထပ်ဘဝတစ်ခုဆိုတာတေချာပေါင်းရမယ်နော်ဘဝတွေဟာဘာကြောင့်ရတယ်လဲဆိုရင်အဲ့ဒီကိလေသာတရားတွေကြောင့်ရတာဘဝကိုချမ်းသာလို့လွယ်လွယ်မမထင်တာကအဝိဇ္ဇာမောဟပေါ့နော်ဟုတ်တယ်နော်အဲ့ဒီအဝိဇ္ဇာမောဟဖြစ်လာလို့ရှိရင်ကောင်းတယ်ဆိုရင်လူကျင်ကြစို့ဆိုတော့တဏှာလောဘမဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒီအဝိဇ္ဇာနဲ့တဏှာကိုတန်တရာရဲ့ရှင်တန်ကြီးအတွက်ရေသောမြေကြီးနှစ်ချောင်းလို့မပြောဘူးလားပြောတယ်အဝိဇ္ဇာနဲ့တဏှာနော်မကောင်းတဲ့တရားတွေနော်ဘဝကိုဆင်းရဲပါလျှက်ကနေဆင်းရဲလို့မသိတော့လူကျင်တဲ့သဘောမသိတာကအဝိဇ္ဇာလူကျင်တာကလောဘတဏှာပေါ့အဲ့ဒီအဝိဇ္ဇာအဲ့ဒီတဏှာကိုအခြေခံထားသမျှဘဝဆိုတာဆက်ဆက်ပြီးတော့ဖြစ်နေအောင်မှာရနေအောင်မှာသဘောပေါက်တယ်နော်ဒီတိသဘောပေါက်တယ်နော်အဲ့လိုဘဝတွေဆက်ဆက်ပြီးတော့ရနေရင်ယာတိုင်းယာတိုင်းသောဘဝသည်သေခြင်းဖြစ်လာတဲ့အဆုံးတက်ရတယ်အဲ့ဒါဘယ်သူညင်းနိုင်တော့ဘယ်သူမှမညင်းနိုင်ဘူးဟောနည်းနည်းတော့လိပ်ပတ်လဲတော့မယ်နော်အဝိဇ္ဇာနဲ့တဏှာဖြစ်ရင်ဘဝဖြစ်မယ်ဘဝဖြစ်ရင်သေရမယ်
အဲ့တော့တေးတယ်ဆိုတာအဲ့ဒီအဝိဇ္ဇာနဲ့တဏှာကြောင့်တေးရတာဒါနည်းနည်းလေးတကွက်ကြော်ပြီးတော့ပြောလိုက်တာပေါ့နော်အဝိဇ္ဇာနဲ့တဏှာဖြစ်ရင်ဘဝဖြစ်မယ်ဘဝဖြစ်ရင်တေးရမယ်ပုခတ်တာကဒကာဓမ္မတို့ဦးဇင်းတို့တွေကတေးရမှာတော့အင်မတန်ကြောက်တယ်ဗျနော်တေးရမှာဘယ်လောက်ထိကြောက်တုံးတချို့များဆိုရင်တေးရမှာကြောက်လို့တေးသွားတာရှိတယ်တေးရမှာကိုတေးရမလောက်ကြောက်တယ်ဟုတ်လားဦးဇင်းကြားဘူးသေးတယ်နိုင်ငံခြားမှာစမ်းကြတာလေပေတံကြတဲ့လူတယောက်ကိုမျက်နာကိုအုပ်ပြီးတော့မင်းကိုလေပင်ဖြတ်ပြီးတော့တတ်မှာတင်းတုံးသားနဲ့လေပင်လှီးပြီးတော့တတ်မှာတကယ်အမိန့်ချတာတကယ်လည်းထင်တာပေါ့သူကဒါပေမဲ့သူ့ကိုတကယ်လှီးတဲ့အခါကျတော့ပြတ်အောင်မလှီးဘူးအပေါ်ရန်လေးနဲ့လှီးတာဒါပေမဲ့သွေးလိုစစ်ပစ်ပစ်အရာတွေချပြီးတော့မင်းကိုတတ်နေပြီအဲ့လိုလှီးပြီးတော့မျက်နာကိုဖွင့်ကြည့်တော့တကယ်အသက်မရှိတော့လေပင်မပြတ်ဖဲနဲ့ပေတာနော်ပေမှကြောက်လို့ပေတာခုတက္ကသမားတို့ဦးစင်းတွေကပေမှကိုတော့ပေမတန်ကြောက်တယ်ဒါပေမဲ့ဘဝကိုကြတော့ကြောက်ရကောင်းမှမသိဘူးဘဝကိုမကြောက်သေးသမျှကလပ်ပလုံးသေခြင်းကိုဘလောက်ကြောက်ကြောက်အဲ့ဒီသေခြင်းနဲ့တွေ့ကိုတွေ့ရမယ်ဟုတ်ရလားအဲ့ဒါမိမိကြောက်တဲ့သေခြင်းသည်ဘဝကြောင့်ဖြစ်တယ်အဲ့ဒီဘဝသည်အဝိဇ္ဇာနဲ့တဏှာကြောင့်ဖြစ်တယ်အဲ့ဒီတော့အဝိဇ္ဇာတဏှာအစရှိတဲ့မကောင်းတဲ့စိတ်တွေဖြစ်ရတာဟာသေသည်ပြီးတာလို့ပြောတာမှန်ဗျာမှန်တယ်မနှဲရှင်းပြရတယ်ဒီကမာကြီးတွေနော်ဒါကြောင့်ပထမအဆင့်ကမကောင်းတဲ့စိတ်တွေဖြစ်လာပြီဆိုရင်သူတော်ကောင်းတဲ့တည်တဲ့ဒုတိယကတော့ဘဝတွေဆက်ဖြစ်တဲ့အကြောင်းကိုလှုပ်တော့အဖြစ်ဘဝတိုင်းဘဝတိုင်းတည်တဲ့အကြောင်းကိုလှုပ်ရရောက်တဲ့အတွက်ကြောင့်အဲ့ဒါလည်းတည်အောင်ကြိုးစားနေတာ ਨੇ အတူတူပဲဟုတ်ရလားဒါကြောင့်ဒီမကောင်းတဲ့စိတ်တွေဆိုတာယံသူမှုလို့ကိုယ်ကိုအသေးတတ်တာဟုတ်လားအဲ့ဒါကိုကညှားနေမယ်ဆိုလို့ရှိရင် तू မတည်သေးတဲ့မြတ်ကိုတည်ပေးရမယ် तू မတည်သေးတဲ့မြတ်ကိုတည်ပေးရမယ်ဒါကြောင့်တန်ဖိုးရှိတဲ့လူအဖို့တန်တဲ့လူတယောက်ဖြစ်ခြင်းရဲ့အဲ့ဒီမကောင်းတဲ့အကုသို့အဲ့ဒီစိတ်တွေကိုအသေးပတ်ရမယ်အ ਨੇ ဆုံးတော့လက်သင့်မခံနိုင်အောင်ကြိုးစားရမယ်လက်သင့်မခံရအောင်ကြိုးစားရမယ်ဒါကလည်းပဲမိမိကိုမိမိနိုင်မှဖြစ်တာနော်ဟုတ်ရလားမိမိကိုမိမိနိုင်အောင်ကြိုးစားရလားဒီထဲမှာဖြစ်ပေါ်လာတဲ့တရားကိုနှိပ်ကွနိုင်တာပေါ့ဟုတ်ရလားအဲ့ဒါလိုမျိုးလောဘဒေါသမောဟနဲ့တိုက်ပွဲဆင်နွှဲပြီးတော့ကိုယ်ကသူ့ကိုပယ်ရှားနိုင်တယ်အနိုင်ယူနိုင်တယ်ဆိုရင်အဲ့ဒါအောင်းနိုင်ခဲ့တဲ့စစ်ပွဲကိုအနိုင်ရတာတဲ့တကယ်ကတော့ဒကာဓမ္မတို့ဦးဇင်းတို့ရဲ့ခန္ဓာကိုယ်ဟာစစ်တလင်းကြီးပါပဲနော်ဒကာမကြီးများစစ်တလင်းပဲဒီမှာဓမ္မနဲ့အာဓမ္မတစ်ဖက်စီနေရာယူပြီးတော့အမြဲတမ်းပြစ်ခတ်ထုတ်ပုတ်ပြီးတော့တိုက်ပွဲဝင်နေကြတာနော်များသောအားဖြင့်တော့အတ္တမကပဲအနိုင်ရတာများတယ်သိကြလားသိကြပါဗျာဒါပေမဲ့အာမငင်နဲ့အတ္တမတို့ရဲ့နိုင်ခြင်းသည်အပိတ္တနိုင်ခြင်းဆိုတာဘယ်တော့မှမရှိဘူးနော်အကုသိုလ်ကကုသိုလ်ကိုအပိတ္တနလန်မထူနိုင်အောင်အမြဲတမ်းအမြစ်ပြတ်တတ်တယ်ဆိုတာထုံးစံမရှိဘူးဓမ္မကအတ္တမကိုနိုင်ပြီဆိုရင်တော့အဲ့ဒါကအမြစ်ပြတ်တတ်တယ်တဲ့တဲ့ပြောရရင်တော့အကုသိုလ်ဆိုတာအသက်ခံရမယ့်တရားအပေခံရမယ့်တရားကုသိုလ်ဆိုတာတတ်တတ်တဲ့တရားပယ်တတ်တဲ့တရားအဲ့ဒါအားတော့အင်မတန်ရှိစရာကောင်းတယ်ဟုတ်လားဆိုကြပါစို့ဦးဇင်းတို့တောတပတ္တိမဉ္ဇဉ်ဘုံဉ္ဇဉ်ရပြီဆိုရင်ဒိဋ္ဌိနဲ့ဝိသိကိစ္ဆာဒီအပိသက်သေးပေးရတယ်တန်တရားတစ်လျှောက်လုံးနောင်ဘယ်တော့ခါကာလမှာဖြစ်ခွင့်မရှိတော့ဘူးဟုတ်ရဲ့လားဒါကြောင့်မလို့ကိုကအခိုက်အတန့်အဖြစ်ရှုံးနေပဲမလို့ကိုတကယ်စွန့်လို့အစွန့်ထုတ်ပြီးတော့တတ်မယ်ဆိုရင်အဲ့ဒီအကုသိုလ်တွေကအပြီးသက်ပေပေးရတယ်ဟုတ်လားဒါပေမဲ့ခက်နေတာကသူတို့အပြီးသက်မသေးသေးခင်မှာကိုခဏတိုင်းအသက်ခံနေရတာတော့ခက်တာပေါ့ဟင်ဒကမာကြီးများအင်းဒါကြောင့်မလို့ခန္ဓာကိုယ်ဒီဥသောစစ်တလင်းမှာမိမိတို့ရဲ့ဘက်ကအနိုင်ရအောင်ကြိုးစားဖို့မလိုဘူးလားလိုတယ်အဲ့ဒါလို့အနိုင်ရအောင်ကြိုးစားလို့နိုင်ပြီဆိုရင်တော့အဲ့ဒါမြတ်တော်အောင်နိုင်ခြင်းတဲ့ဒါကိုဦးဇင်းတို့ဓမ္မပဒပါဠိတော်မှာမြတ်စွာဘုရားဟောထားတာလေးရှိတယ်ယောသဟတံသဟသေနာသင်္ဃာမေမာနုတေဇိနေဧကင်းစာစီယမတ္တနာတဝေသင်္ဃာမဇုတ်တမောယောအချင်းပုဂ္ဂိုလ်သည်မာနုတေလူတို့ကိုသဟတံသဟသေနာတတံအရေးအတွက်ရှိသောမာနုတေလူတို့ကိုဇိနေအနိုင်ရရာဤအောင်မြင်ရာဤလူတယောက်စွန့်နှုံလို့လူပေါင်းတသန်းကိုသူတယောက်ထဲနဲ့နိုင်နေစစ်မြေပြင်မှာလူတသန်းကိုသူတယောက်ထဲနဲ့နိုင်နေဒါကတယောက်ပေါ့နော်နောက်တယောက်ကတော့အဲ့လိုမဟုတ်
เอกิงสะเสยมัฏฐานังอัฏฐานังมิมิโกโกเอกันตะจิงญะเสียอองไนยาอิโกโกโกตะจิงลောက်เผ่นไหนไล่เดลูเดียวก็တော့เนาะเอ้ดุโลตะจิงตะคามะมิมิโกโกอไนยะเดลูกคุณะตรงนั้นลูตะตั้นโกอไนยะเดลูแท้ปูปี้တော့ญัตเตเดต่าวีตินกามะสุฏฐโมเอ้ดิลูกะมาอองตูตะกาแท้ญัตเตอองเมญญิอเสร็จเนอองเมญเนลูโลญัตสวะเผ่อะดุฮ้อล่ะหุ่ยล่ะถ้าจังเปตะปองตุระกองนุ တန်တရားအဆက်ဆက်ဘဝခန္ဓာတွေရရပြီးတော့အမြဲတမ်းသေးနေရတာဒီလောဘဒေါသမောဟဒီဟုသောယံသူကိုမိမိတို့ကမတတ်နိုင်လို့မိမိတို့ကသေပေးရတာဒါတန်တရားတစ်လျှောက်သေးရတဲ့အနေအထားပေါ့နော်ဒီပြစ္ဆုတ်ပံဘဝမှာလည်းပဲသူတော်ကောင်းတဲ့သေပေးရခြင်းဒီအဲ့ဒီတရားတွေကိုကိုမတတ်နိုင်လို့သေပေးလိုက်ရတာဟုတ်ရလားဒါကြောင့်ယံသူကိုအသေးတတ်နိုင်ဖို့ဆိုတဲ့အရေးအသွေးဟာလည်းပဲအရေးမကြီးဘူးလား ရေးကြည့်တယ်ဒါကြောင့်မိမိတို့ရဲ့တဏ္ဍာမှာမကောင်းတဲ့စိတ်ဓာတ်တွေမိမိတို့ရဲ့နှုတ်ပေါ်မှာမကောင်းတဲ့အပြောတွေမိမိတို့ရဲ့လက်ပေါ်မှာမကောင်းတဲ့အလုပ်တွေဖြစ်ပေါ်မဲ့ကြံရင်တားဆီးနိုင်ဖို့ဖယ်ရှားနိုင်ဖို့ကြိုးစားခြင်းအပြင်တန်ဖိုးရှိတဲ့လူတစ်ယောက်ဖြစ်အောင်လုပ်ကြရမှာဟုတ်ရလားအဲအဲ့ဒါဦးဇင်းတို့ဒုတိယအရှိအသွေးအင်္ဂါရက်ပေါ့နော်အေးနောက်ပြီးတော့တတိယဆ
ခံနိုင်တဲ့သဘောခံနိုင်ရည်ရှိတဲ့သဘောနော်တခါတယောက်လောက်ခွေးတွေ၆ပေးပါအောင်ဗျာနော်ဟုတ်လားအေးအဲ့တတိယရှိရမယ့်အရည်အသွေးဆက်ပြီးတော့ပြောကြည့်ကြအောင်ဟုတ်လားဣရာဘိကဝေဘိက္ခုခမောဟောတိတိတ္တသာဝနတသိကေစာယပိပါသာယဒံသမကတဝါဒတပတိတပတံဖတနံဒုရုဒ္ဒနံဒုရကဒနံဝဆနပဒနံဥပ္ပန္နနံတရိရိကနံဝေဒနာနံဒုက္ခနံတိဗ္ဗာနံခရဏံကတုကနံအတ္တဒါနံအမနာပါနံပါနကဇာတိကောဟောတိပါနဟရဏံအဓိဝါဒကဇာတိကောဟောတိရှင်ကြီးဒီတိခဏနိုင်တဲ့သဘောခန္ဓာယင်ရှိတဲ့သဘောရှိသလိုယဟန်တပါးဟာလည်းပဲတန်ဖိုးရှိတဲ့လူတယောက်ဖြစ်ခြင်းတဲ့လူတယောက်ဟာလည်းပဲတိခဏနိုင်တဲ့သဘောရှိရမယ်တဲ့ဘာတွေကိုတိခဏရမှာလဲဆိုတော့မြတ်စွာဘုရားကရုဏာပြတ်ထန်းပြီးတော့အသေးစိတ်ပြောထားတာလေးကိုအရင်နှလုံးသွင်းကြည့်ကြအောင်စို့ဟုတ်လားဘာတွေကိုတိခဏရမှာလဲဘာတွေနဲ့ပတ်သက်ပြီးတော့ခန္ဓာယင်ရှိရမှာလဲဆိုတော့အခြေခံကြကြပြောထားတယ်တိတ္တအေးကိုသီးခံရမယ်တဲ့ဟောအုံနှက်တာအပူကိုသီးခံရမယ်တဲ့ယာတိဥဒုကြောင့်ဖြစ်လာတဲ့ဒီအေးချင်းပူချင်းတွေကိုဒဂါရမတို့ဦးဇင်းတို့တွေကသီးမခံနိုင်မဲနဲ့အချောက်တိုက်စိတ်တူနေတယ်ဆိုလို့ရှိရင်ညံနေရမရောက်ဘူးလားအေးဒါကိုမအေးအောင်မစုလို့နိုင်ပါလေဟုတ်လားအဲ့ဒါကိုစိတ်ထဲမှာမကြည်မလဲမဖြစ်ဘဲနဲ့ဒါကိုသီးခံမယ်တက်နိုင်နေမြတော့ကာကွယ်ရမှာပေါ့ဗျာဟုတ်လားအနည်းတဲ့ဝေးရမှာပေါ့မီးလုံရမှာပေါ့ဟုတ်လားပံကာဖွင့်ရမှာပေါ့ရက်ခတ်ရမှာပေါ့အရာကွန်းတက်နိုင်ရင်လည်းအရာကွန်းနဲ့နေရမှာပေါ့ဟုတ်လားဒီကြားထဲကမှအေးလာပြီပူလာပြီဆိုရင်တော့ဘာလုပ်ရမှာလဲသီးခံရမယ်အခြေခံကစပြောတာနော်အပူကိုသီးခံရမယ်အေးကိုသီးခံရမယ်နောက်ပြီးတော့ဇိကိစာယပိပာတာယရေစားတဲ့သဘောအစာစားတဲ့သဘောကိုလည်းသီးခံရမယ်တဲ့တခါတလေကိုကစားနေပြီစားစရာအရင်နဲ့မရှိတာမျိုးမကြုံရဘူးလားကြုံရတယ်အဲ့ဒီခါမျိုးမှာစိတ်တူရတဲ့နော်အဲ့ဒါစိတ်မတူဘဲနဲ့မလုပ်ရမှာလို့သီးခံရမယ်မစားဘဲနဲ့နေရမှာမဟုတ်ပါဘူးပြီးရင်တော့စားရမှာပါပဲဟုတ်လားအေးအဲ့ဒါမျိုးကိုကမလုပ်ရမှာလို့သီးခံရမယ်အကုသိုလ်မဖြစ်စေရဘူးနော်သီးခံခြင်းအပြင်အကုသိုလ်မဖြစ်အောင်ကြိုးစားရမယ်ပြီးတော့ဗာသီးခံရမှာတော့ဆိုတော့ဒံတမကတဝါဒတပတတိတပတံဖတနံနဲ့မှဲ့ခြင်းရင်လေးနေပူမွေကင်းတန်းကိုယ်ကမှားကောင်းလေးတွေပေါ့ဗျာအဲ့ဒါလေးတွေကကိုယ်နဲ့ကင်းနိုင်သလားမကင်းနိုင်ဘူးတချို့သီးမခံနိုင်တော့ဘုလိုဗတ်တန်ဟာကြီးနဲ့တဖြောင်းဖြောင်းချနေတာလည်းမရှိဘူးလားရှိတယ်ချင်းလေးကုံသွားလားနေတိုင်းပဲအဲ့ဒီပုဂ္ဂိုလ်အကုသိုလ်ရတယ်ချင်းကတော့အမြဲတမ်းသူ့မှာအကြိုက်ခံနေရတာပဲနောက်ချင်းလေးချဘိုးတွေတက်လို့ကုံသွားတယ်လို့မရှိဘူးကိုယ်ပဲအကုသိုလ်ရလိုက်တာပဲရှိတယ်အကုသိုလ်မဖြစ်တဲ့နေနဲ့ကာကွယ်ရမယ်မတက်နိုင်တဲ့အဆုံးမှာသီးခံရမယ်တခါတယောက်ဆိုရင်ဥစဉ်ကိုဘယ်လောက်ထိရှောက်ဖို့လုံးဆိုရင်ချင်းတတ်ရင်အကုသိုလ်မဖြစ်ဘူးတဲ့ချင်းတတ်ရင်ကုသိုလ်တောင်ဖြစ်နိုင်နေတယ်
ဒါကသူ့အယူအဆပေါ့ဗျာဟုတ်လားတက္ကမကြီးတွေကြိုက်မလားတော့မသိဘူးဟမ်ဘာလို့ဆိုသူကဘာပြောဆိုချင်းတကောင်ကိုက်ရင်လည်းငှက်ဖျားဖို့တွေဘလောက်ဖြန့်လိုက်တာတဲ့အဲ့ဒါတွေကိုကာကွယ်တားဆီးရာရောက်တယ်ဒါကြောင့်ချင်းတက်ရင်ကုသိုလ်ရတယ်တဲ့အဲ့လိုပြောတာပဲသူကတော့ဦးဇင်းတို့ကတော့လက်မခံပါဘူးဟုတ်လားလက်မခံပါဘူးလက်ခံလို့လို့ပြောတာမဟုတ်ဘူးတတ္တဝါတွေဆိုတာအကြိုက်စရိုက်အမျိုးမျိုးရှိတဲ့အကြောင်းကိုပြောပြတာဒီနေရာမှာမြတ်စွာဘုရားဘယ်လိုပြောထားတော့ဒီပိုးကောင်မွားကောင်လေးတွေနဲ့ပတ်သက်ပြီးတော့သိခံရမယ်စဉ်းစားကြည့်နော်ချင်းလေးကိုကြီးစိတ်မတူနဲ့ကြိုးတွေကြီးကိုစိတ်မတူနဲ့ကိုယ်ခန္ဓာကိုယ်ကြီးကသူတို့အစာဖြစ်နေတာဘလောက်စိတ်ပြည့်စရာကောင်းလဲအဲ့ဒါဘယ်သွားထားမလဲပြဿနာတစ်ခုဖြစ်လာပြီဆိုရင်တစ်ဖက်သေးကြောင်ဘယ်တော့မှပြဿနာမဖြစ်ဘူးနှစ်ဖက်ဆိုတာရှိတယ်သဘောပေါက်လားအင်းဘာလို့ကိုကသူ့အစာဖြစ်နေတော့သူတို့ကြိုက်တဲ့သွေးသားတွေဘာလို့ဖြစ်နေတော့ဟုတ်လားအဲ့တော့ကိုယ်ခန္ဓာကိုယ်ကြီးကတန်လုံးတန်ခဲဖြစ်နေလို့ချင်းကလာကြိုက်လဲပါဆိုတော့မကြိုက်ပါဘူးဟုတ်ရဲ့လားအဲ့တော့သူ့ကြီးအပြစ်မတင်နဲ့ကို့မှာလည်းတာဝန်မကင်ဘူးအပြစ်တော့မဟုတ်ဘူးပေါ့ဗျာအပြစ်လို့ပြောမယ်ဆိုတော့ခန္ဓာကြီးဖြစ်အောင်လုပ်တာကောဆိုတာအပြစ်လို့မြတ်စွာဘုရားဟောထားတာလည်းရှိပါတယ်ဘဝခန္ဓာရအောင်လုပ်နေခြင်းဒီအကြီးဆုံးအပြစ်တင်ခြင်းပဲလို့ဟောထားတာရှိတယ်ဟုတ်ရဲ့လားအေးထားပါတော့အဲ့လိုနီးလေးတွေနဲ့တွေးပြီးတော့ခန္ဓာရင်ရှိအောင်သိခံနိုင်အောင်မကြိုးစားသင့်ဘူးလားကြိုးစားသင့်တယ်တချို့လူတွေကလေသိပြီးတော့ဒေါသတွေရိုက်ကြီးတော့သိခံခြင်းရဲ့အရာတာကိုအဲ့ဒီလူတွေမြည်ဆန်းခွင့်မရှိဘူးနော်သိခံခြင်းဟာခက်ခဲသလောက်အင်မတန်အကျိုးကြီးတယ်ထားပါတော့အဲ့တော့ဦးဇင်းတို့အခြေခံလေးတွေကစပြောနေတာနော်အပူကိုအေးကိုစားတော်မှုသိခြင်းကိုပုံမှားလေးတွေရဲ့ဒဏ်ကိုဟုတ်လားမလုပ်ရမလဲသိခံရမယ်နောက်ပြီးတော့တပြေးပြေးနဲ့ခက်တဲ့အပိုင်းကိုရောက်လာပြီနော်ဒုရုဒ္ဒာနံဒုရာကဒါနံဝဆနပဌာနံပဝန်းကျင်ကကိုယ့်ကိုမုံလို့ပြောလာတဲ့မလို့တဲ့စကားတွေဟုတ်လားဒါမှမဟုတ်ရင်လည်းပဲမုံလို့တော့မဟုတ်ဘူးတကယ်ကိုထင်လို့မို့အထင်လွဲပြီးတော့တကယ်ထင်လို့မို့ကိုပြောလိုက်တာအဲ့ဒါလို့ကိုယ့်ရဲ့နားထဲကိုမကောင်းသဖြင့်ရောက်လာတဲ့စကားအတန်တွေမရှိဘူးလားရှိတယ်အဲ့ဒါတွေကိုတားနိုင်လားမတားနိုင်ဘူးသူများပါဇက်ပါဘလို့လိုလိုက်ပိတ်မှာတော့ဟုတ်လားဒါပေမဲ့လို့ဒကာဓမ္မတို့ဥစဉ်တို့အချင်းတော်တော်များများစိတ်တူကြပြီဆိုရင်အဲ့ဒီစကားတန်နေနဲ့ပတ်သက်ပြီးတော့တူရတာဗျဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားကစကားတန်နေနဲ့ပတ်သက်ပြီးတော့ဘာလို့ရမှာတော့တီးခံရမယ်တဲ့ပတ်ဝန်းကျင်ဆိုတာအမြင်အမျိုးမျိုးအထင်အမျိုးမျိုးရှိတဲ့အတွက်ကြောင့်ပြောချင်တာကိုပြောမှာပဲအဲ့ဒါတွေကိုကိုကဟုတ်ရင်လည်းပဲဟုတ်လို့မို့တီးခံလိုက်ရှင်းရှင်းလေးနော်ဒကာကြီးမိုင်များဟုတ်ရင်လည်းခံမြင်နေရမှာရှိဘူးလေသူတို့ဟုတ်လို့ဟုတ်တယ်ပြောတာဒါပေမဲ့ပုထုရှင်တွေဆိုတာခက်တယ်ဗျဟုတ်တော့လည်းပဲအနာဘောဒုက္ခတဲ့ခံရတာသိခက်တယ်သိလားမဟုတ်တော့လည်းပဲမဟုတ်တဲ့နဲ့သိခါချရမလားဆိုပြီးတော့ခံမြင်မြန်နဲ့တသက်လုံးမမေ့ဘူးအဲ့ဒါဘယ်လိုလုပ်ပြီးတော့သိခံမှာတော့နော်ခက်တယ်နော်ဒါကြောင့်စကားတန်နေနဲ့ပတ်သက်ပြီးတော့သိခံဖို့မလိုဘူးလားသိခံရမယ်တချို့ဟာတွေကတော့ဘာရမို့ပါဘူးကိုလည်းပဲသူများအကြောင်းသူများအကြောင်းနေပြောချင်ရပြောတာပဲကိုချင်းစာကြည့်လိုက်မပြောဘူးလားပြောတာပေါ့ပြောနေတဲ့စကားတော်တော်များများဘုစုအကြောင်းနေတော့သူများအကြောင်းနေသူများကလည်းကိုယ်အကြောင်းပြောမှာပေါ့ဗျာဘာရဲတော့မဟုတ်ပါဘူးလေးလေးနက်နက်ကြီးခံစားပြီးတော့ပြောတာမဟုတ်ပါဘူးပြောစရာစကားမရှိလို့အပြင်းပြပြောကြတာတွေတချို့ဟာတွေကဟုတ်လားအဲ့ဒါမျိုးတွေကိုအကုန်လုံးရေတွက်ပြီးတော့အလေးတယူကြီးလုပ်ပြီးတော့ခံစားနေမယ်ဆိုရင်ကိုယ်ပဲစိတ်ချင်းရရလိမ့်မယ်ဟုတ်လားဒီလိုလေးပြောတော့ဦးစင်းကလူငယ်တွေအတွက်ပုံမြင်တစ်ပုဒ်တောင်ပြောချင်သေးပေါ့လားဟုတ်လားအော်ဒီခါတော့ငါတဲ့ဟိုတာဖာနှစ်ယောက်မီးဘူးလေးတကောင်နဲ့ခရီးသွားကြတာတဲ့ဟုတ်လားဟင်ပေးတဲ့တို့ကြာဘူးပြီသားလားကြာဘူးပြီသားဆိုတော့မပြောတော့ဘူးဗျဟမ်မိနစ်တုန်းကပြောလိုက်သလားမဟုတ်ပါဘူးဗျဟောအဲ့လိုဆိုတော့ပြောမယ်ဟုတ်လားတာဖာနှစ်ယောက်မီးဘူးလေးနဲ့ခရီးသွားကြတော့အော်မဒီပုံမြင်ကခေတာမဟုတ်ဘူးပြည်တိန်နိုင်ငံကလာတာတဲ့ဟုတ်လားနိုင်ငံသားဆိုရင်လူတွေကအထင်ကြီးကြလွန်လို့ပြောကြည့်တာဟုတ်လားကြံကြံဖန်ဖန်ဂုံပြိုင်နေတော့ယောဂါတောင်နိုင်ငံခြားသွားကူရင်တို့ရောတော်တော်ကိုအဆင့်မြင့်နေလို့ထင်တာဟုတ်လားထားပါတော့အဲ့ဒါလည်းမြည်ဘူးလေးနဲ့ခေးသွားတော့ဖေကြီးကသားကိုချစ်တော့သားလေးကိုမြည်ဖို့တင်မြည်ဆိုတာမြင်းလောက်ကြီးတာမဟုတ်အဲ့ဒါမြည်ဘူးလေးပေါ်သားလေးကိုတင်ပြီးတော့သားကလည်း15နှစ်ပေါ့ကြွတရားဖြတ်တော့ယောဂါလူတွေကဝိုင်းကင်ရဲ့မိုက်လိုက်တဲ့သားအဖေဦးကြီးကိုအောက်ကသွားခိုင်းပြီးတော့သူကတန်တန်မာမာမြည်ဘောကနေစိမ့်နဲ့ဆင်းလိုက်စီးလိုက်တယ်ဖေကြီးကလည်းအလိုမလိုက်တန်ရလိုက်ရန်ကောအပြစ်တင်တာအဲ့ဒါနဲ့ယောဂထွက်ပြီးဆိုသားဖားနေအောင်ကင်ကန်သားကြီးမင်းမြည်ဘောစီးတာတော့အဆင်မပြေဘူးလူတွေကအပြစ်တင်တယ်အဲ့တော့နောက်တရားဖြတ်ရင်တော့အဖေမြည်ဘောကစီးမယ်သားရှိကဆွဲအဲ့ဒါနဲ့နောက်တရားဖြတ်တော့လူတွေကပြောကြပြန်နေတဲ့
ตนาจินตามุไม่ရှိတဲ့พระเอจีเวตาကလေးကိုရှိကနေช่วยခိုင်းပြီးတော့သူကမြည်ပေါ်ပါစီးတယ်ဟုတ်လားအဲ့ဒါနဲ့ကျွန်တော်ထွက်တော့ตาဖာနှစ်ယောက်တိုင်မြင်ရပြန်ပြီမင်းစီးတာလဲအစင်မပြေဘူးกว่าငါစီးတာလဲအစင်မပြေဘူးกว่าအဲ့ဒီတော့နောက်တရားဆိုလို့ရှင်တော့တို့ตาဖာနှစ်ယောက်စလုံးတက်ပြီးတော့စီးရဆိုဆိုပြီးတော့ตาဖာနှစ်ယောက်တို့မြည်လေးပေါ်တက်ပြီးတော့စီးပြီးတော့သွားတာအဲ့ဒါကျွန်တော်ကလူ
ตะกะมาอีดิไจ่มะลาတော့မသိဘူးဟဲ့အဲ့ဒါနဲ့ကဲရကြတော့ရွာကထွက်တော့တာဖာနဲ့ယောက်ဆင်းပြီးတော့တိုင်မင်ရပြန်တယ်မင်းစီလို့လဲအစင်မပြေဘူးငါးစီလို့လဲအစင်မပြေဘူးနှစ်ယောက်လုံးစီလို့လဲအစင်မပြေဘူးအဲ့လိုဆိုရင်ငါသားကြီးကဲရမှုကလွတ်အောင်နောက်တူရဝင်တော့သူနှစ်ယောက်စလုံးမစီကြတော့နဲ့ဟုတ်လားအဲ့ဒါနဲ့သားကရှိကမြည်ဆွဲဖေးကနောက်ကမြည်ကလေးမောင်းပြီးတော့ရွာထဲကိုဖြတ်သွားအဲ့
တဲ့ကဲရတာလွတ်တလားမလွတ်ဘူးမလွတ်တော့တပ္ပဏယောကအဲ့ဒါကိုခဏရင်မရှိဘူးယောကထွက်တော့အတမင်းစီလို့လဲအဆင်မပြေဘူးငါးစီလို့လဲအဆင်မပြေဘူးနှစ်ယောက်စီလို့လဲအဆင်မပြေဘူးမစီလို့လဲအဆင်မပြေဘူးအဲ့တော့အကဲရလွတ်အောင်တနည်းတော့ရှိသေးတယ်ဘယ်နဲ့လုံမလို့ဆိုတော့မြေးကလေးကိုတွန်းလှဲခြေတော်နှစ်ချောင်းတစ်ချောင်းကိုကျိုးနဲ့ဆုပ်ချီးဟုတ်လားချီးပြီးတော့အဲ့ဒါကိုအောက်ကဝလုံးအရှိကြီးနဲ့ထိုးပြီးတော့အတဖဏယောထမ်းသွားတယ်ဟုတ်လားအဲ့ဒီကြတော့မှလူတွေကလက်ခုလက်ဝါးတိပြီးတော့အယူတွေအဲ့တော့စကားတန်တွေကိုပိဋကပေါင်းသူတော်ကောင်းတို့အမြဲတမ်းနားဆိုင်နေမယ်ဆိုရင်ကိုအယူဖြစ်တတ်တယ်သိလားဟုတ်လားအဲ့တော့ဦးဇင်းတို့ပြောချင်တာကသူများပါဇက်ပေါ့ဆိုတာပိတ်လို့မရပါဘူးဟုတ်ရင်လည်းဟုတ်လို့မတီးခံလိုက်မဟုတ်ရင်လည်းပဲမဟုတ်လို့မနားเสียရမလိုပါဘူးသူများပြောတဲ့စကားကြောင့်တော့ကို့မှာဘာမှတကယ်တမ်းကထိခိုက်မသွားဘူးကိုယ့်ကိုယ်ကိုခံစားတာတော့မတတ်နိုင်ဘူးတဲ့တဲ့ပြောရရင်တော့ချင်းကိုက်တလောက်တော့မနာဘူးဒါပေမဲ့လူတွေကခက်တယ်နော်ဒုံးနဲ့ရိုက်တာတဲ့ခံရခက်တယ်တချို့ဆိုတသလုံးမမေ့ဘူးဟုတ်လားတချို့ဆိုစကားတခွန်းအတွက်နဲ့တသလုံးမမေ့ဘူးနော်နော်ဒါပါတော့အဲ့တော့တိခံရမယ်ဘာတွေကမိတ်မဖြစ်နဲ့နော်ဒါအစင်ဆက်သွားနေတာနောက်ပြီးတော့ဘာတွေတိခံရမှာတော့အရေးတကြီးအဲ့ဒါကတော့လင်းနေတဲ့သဘောကိုရောက်လာပြီဥပ္ပန္နံတရေရိကာဏံဝေဒနာနံဒိဗ္ဗာနံခရာဏံကတုကာဏံအတ္တဒါနံအမနာပါဏံပါဏပါဏကဟရာဏံအဓိဝါတကဇာတိကောဟောတိခန္ဓာကိုယ်ကြီးပေါ်ကနေဖြစ်ပေါ်လာတဲ့ပေါက်ပွားလာတဲ့ဝေဒနာတွေကိုသိခံရမယ်တဲ့ဟောဒီခန္ဓာကိုယ်ကြီးကဒကာဓမ္မတို့ဥစ္စေတို့တွေကိုအမြဲတမ်းနှိပ်စက်နေတာဗျအခုနှိပ်စက်နေတာလေးကပေါက်ပေါက်လေးရှိသေးတယ်ဒါကသူကအချက်ပြယုံမလေးလောက်ဒီလိုရှိတယ်ဆိုတာလေးကိုပြယုံလေးလောက်ရှိသေးတယ်တစ်ချိန်ချိန်မှာဘယ်လောက်ထိပြင်းထန်လာမလဲဆိုရင်အတ္တတဏ္ဏလုံးဝตาရွယ်မကောင်းနဲ့အမနာပါဏစိတ်ထဲမှာလုံးဝမခံနိုင်နဲ့နော်ပါဏဟရဏအသက်ကိုတောင်နှုတ်ယူသွားနိုင်နဲ့ယောဂဝေဒနာတွေတရားပေါင်းဖြစ်လာပါနော်တရားကြီးဒီမကြီးများဘယ်ကနေဖြစ်လာပါတော့ဒီခန္ဓာကိုယ်ကနေဖြစ်လာပါအဲ့ဒါဘယ်သူမှမတားနိုင်ဘူးမြတ်စွာဘုရားလည်းမတားနိုင်ဘူးကိုမျက်နှုံးလုံးလို့ရကြင်လုံးလို့ရအောင်လှုပ်ထားတဲ့ခန္ဓာကိုယ်ကြီးကနေပေါက်ဖွားလာတာဟုတ်ရလားဘယ်သူကမှကိုယ့်ကိုအတင်းအကျပ်ပေးထားတာမဟုတ်အဲ့တော့ဒကာဓမ္မတို့ဦးဇင်းတို့ခန္ဓာကိုယ်ဆိုတာကနှစ်ပေါင်းများစွာခိုင်းလာတဲ့မောင်းလာတဲ့စက်တလုံးလို့ချွေရင်းချက်တွေကတဖြည်းဖြည်းနဲ့ဘာဖြစ်လာမလို့များလာပဲအဲ့ဒီချွေရင်းချက်တွေများလာလေလေအဲ့ဒီချွေရင်းချက်တွေကကျုပ်တို့ချွေးနေပါပြီဆိုတာကိုဝေဒနာတရက်အနေနဲ့ခန္ဓာကိုယ်ကိုအတိပေးတာပါပဲတကယ်တမ်းကတော့ဟုတ်ရလားနော်အမြဲတမ်းသူတို့အလုံးလုံးနေတာနော်ဆိုကြပါစို့ဦးဇင်းတို့ဒီနှလုံးဆိုလို့ရှိရင်တမိနစ်တွင်မှာအချိန်မောများစွာသူညှစ်ပြီးတော့သူကနေတဆင့်ခန္ဓာကိုယ်အင်္ဂါအစိပိုင်းအသီးသီးကိုအာဟာရနဲ့အောက်ဆီဂျင်ဓာတ်တွေရအောင်သူမလုပ်နေရတော့အမြဲတမ်းပို့နေရတဲ့ဒီနှလုံးလေးကကိုကအိတ်အုံးတောင်မှသူကတော့ဒီလိုညှစ်ချေရှုံရင်းနဲ့သူအမြဲတမ်းမလုပ်နေတော့အလုတ်လုံနေရတယ်။နောက်သူပင်မလာပြီတကယ်တမ်းကတော့။နောက်ဒီအဆုတ်နော်ဒီထဲမှာရှိတဲ့ကာဗွန်ဒိုင်အောက်ဆိုက်ဒ်တွေအနေရှိမှဆိုလို့ပြင်ပထုတ်ဖို့လိုတယ်။လိုအပ်တဲ့အောက်ဆီဂျင်ဓာတ်ကိုရအောင်သူလုပ်ဖို့လိုတယ်။အဲ့ဒီတော့သူကလည်းအမြဲတမ်းလေအိတ်ကလေးတွေသံပေါင်းရာချီပြီးတော့မရှိဘူးလား။ကြည့်တယ်။အဲ့ဒါဘာလို့လဲတော့အမြဲတမ်းအလုတ်လုံနေတယ်။ဘဲအင်းကအစိတ်အပိုင်းကမှနားနေရတယ်လို့မရှိဘူးတကယ်တမ်းကတော့။ဒကာသမားတို့ဦးဇင်းတို့ကတော့အိတ်လိုက်ပြီဆိုရင်နားတယ်လို့အောင်းမိတာ။သူတို့ကအထက်ထက်ကနေမယက်မနာဘာလို့နေရတော့အလုတ်လုတ်နေရတယ်အမြဲတမ်းကြီးလုတ်နေမှတော့အင်ဂျင်ဆက်တလုံးမယက်ဖဲနဲ့လင်းငါရက်မောင်းကြည့်ဘလို့နေမလဲစဉ်းစားကြည့်နော်အဲ့ဒါလိုပဲတရားဓမ္မတို့ရဲ့ခန္ဓာဟာ
ပျက်စီးခြင်းစီကိုရှစ်ရှူပြီးတော့ဝေဒနာတွေကိုတေချာပေါက်ခံစားရဖို့လမ်းကိုဘာလုပ်နေတော့တွန်းပို့နေတာအဲ့ဒါလိုမျိုးဝေဒနာတွေဖြစ်လာပြီဆိုရင်ငါခန္ဓာရင်ရှိပါမလားခုတည်းကစဉ်းစားထားဖို့လိုတယ်လို့ထင်တယ်နော်ဒါလက်တွေ့လဲအင်မတန်ကြပါတယ်စိတ်ကူးရှင်တာမဟုတ်ဘူးနော်ဟောလူတွေကဘယ်လိုဟာမျိုးစဉ်းစားလဲဆိုတော့ငါကြီးလာလို့ရှင်ဘယ်လိုမျက်နေမှာလဲစားရမယ်တော့ရမယ်မြန်ဖြစ်
ဒီအကြောင်းလေးကိုထည့်ပြီးတော့စဉ်းစားသင့်တယ်ငါလာမဲ့အနာကမှာဒေဇာဘုဒုက္ခဝေဒနာတွေနဲ့ငါရှင်ဆိုင်ရမှာအဲ့ဒီအချိန်မှာငါစိတ်ထဲမှာပြေလဲအောင်ရှင်ဆိုင်နေတဲ့အရေးတွေရှိပြီလားဆိုတာလေးစဉ်းစားဖို့လိုတယ်ဟုတ်လားဒါကြောင့်ဝေဒနာတွေရဲ့အကြောင်းကိုကောင်းကောင်းနားလဲအောင်အခုတည်းကစလေလာဖို့လိုတယ်စူးစမ်းဖို့လိုတယ်အတွေ့အကြုံရှိဖို့လိုတယ်ဝေဒနာဆိုတာဘာလဲနောက်ကြောက်စရာ
ာကမ္မထံစီးပြန်ဖို့လိုတယ်ဟုတ်လားဘလောက်ပဲဆင်းရဲဆင်းရဲအဲ့ဒီဆင်းရဲတဲ့တရားတွေကဒလဇက်ပြည့်စည်နေတာအဲ့ဒါကိုသိဖို့အင်မတန်လိုတယ်အဲ့ဒါဒုက္ခဝေဒနာနဲ့တွေ့လို့ရှိရင်ခန္ဓာရင်ရှိအောင်အဲ့ဒီအတိကကိုယ်ကိုလမ်းပြသွားမှာဟုတ်ရဲ့လားဒါကြောင့်တရားမတော်ဝေဒနာဒုက္ခသနာကမ္မထံစီးပြန်ဖို့လိုတယ်နော်ခံစားချက်တွေကိုလိမ္မာကျွမ်းကျင်ထားဖို့လိုတယ်နော်အတွေ့အကြုံအများကြီးရှိဖို့လိုတယ်နော်ဝေဒနာနဲ့ပတ်သက်ပြီးတော့နော်အဲ့လိုမျိုးဝေဒနာတွေကျုံလာရင်ခန္ဓာရည်ရှိအောင်ဒီခန္ဓာအလေးချင်းကိုမွေးရမယ်တဲ့မြတ်စွာဘုရားကဟုတ်ရလားအေးဦးဇင်းတို့ဒီခန္ဓာဆိုတာတွေနဲ့ပတ်သက်ပြီးတော့တော်တော်ဆုံဆုံပြောလိုက်တယ်နော်ဒီခန္ဓာဆိုတာသူတော်ကောင်းနေရဲ့အလေးအလာသူတော်ကောင်းနေရဲ့ဓမ္မတာဦးဇင်းတို့ပေးသက်ပေါင်းသူတော်ကောင်းတို့ဒီခန္ဓာတရားနဲ့ဒီခန္ဓာဇာနဲ့ကျုံလာရင်ဒီခန္ဓာစိတ်တွေဖြစ်လာအောင်ဟိုအားမွေးဖို့အတွက်နိဗ္ဗာန်လမ်းပြပုဂ္ဂိုလ်တယောက်ရဲ့အကြောင်းကိုနည်းနည်းပြောပြခြင်းလေ။နော်။ဟောတချို့လည်းပဲကြားဘူးကောင်းကြားဘူးလိမ့်မယ်။မြတ်စွာဘုရားရဲ့လက်ထက်ကရှင်ပုံနာဆိုတာရှိတယ်ဗျ။နော်ပုံနောဝါဒတုတ်တန်ဆိုပြီးတော့သူ့အကြောင်းကိုတခန်းတခန်းမှတ်တမ်းတင်ထားတာ။အဲ့ဒီရှင်ပုံနာကတနေ့တော့မြတ်စွာဘုရားစီလာပြီးတော့မြတ်စွာဘုရားစီကိုကမ္မထံတရားလာတောင်းတယ်။ကမ္မထံတရားအချင်းချုပ်ဟောပါဗျာ။ပြီးရင်တပည့်တော်သူ့နာပရန္တာတိုင်းကိုသာသနာပြုကြမယ်။တော်မြတ်စွာဘုရားသူ့ကိုကမ္မထံတရားအတူချုပ်ဟောပြီးတော့မြတ်စွာဘုရားကဦးဇင်ကတုတ်တန်လေးကိုအနှစ်ချုပ်ပြောတာနော်จิตသားပုံနာတဲ့အဲ့ဒီသူ့နာပရန္တတိုင်းသားတွေဟာအင်မတန်ကြမ်းတမ်းနေတဲ့မင်းသွားလို့ဖြစ်ပါမလားမင်းတိခဏနိုင်တဲ့အစွမ်းတွေအများကြီးရှိမှသွားလို့ရမယ်ဆိုတဲ့အတိပဲပေါ့အဲ့တော့တကယ်လို့များမင်းကိုသူ့နာပရန္တတိုင်းသားတွေကဆဲကြပြီဆိုကြပြီဆိုရင်မင်းဘယ်လိုလုပ်မလဲတဲ့မြတ်စွာဘုရားတဲ့သူတို့ကတပည့်တော်ကိုဆဲမယ်ဆူမယ်ကဲ့ရဲ့မယ်ရှုံချမယ်ဆိုရင်တပည့်တော်ကိုလိုစဉ်းစားမယ်တဲ့ဘလို့စဉ်းစားမှလဲဆိုတော့ဩသူနာပရန္တတိုင်းသားတွေဟာတော်ကြပါပြီတဲ့ငါ့ကိုဆဲယုံတာဆဲတာလက်နဲ့မပုတ်ခတ်ကြဘူးမထိုးကြဘူးလို့အဲ့ဒါလို့စဉ်းစားပြီးတော့တပည့်တော်သိခံပါမယ်တဲ့ဒါသူစိတ်ထဲကသူပြောနေတာနော်အဲ့ဒီလိုပြောတော့မြတ်စွာဘုရားကကဲသူနာပရန္တတိုင်းသားတွေကတဲ့သင်ချစ်သားကိုဆဲယုံမြမကဘဲနဲ့လက်သီးနဲ့ထိုးကြပြီပုတ်ကြပြီခတ်ကြပြီလက်နဲ့ကိုရီးလက်ရောက်စော်ကားပြီဆိုရင်သင်ဘယ်လိုလုပ်မလဲတဲ့အဲ့ဒီတော့ရှင်မုံနာကဘာပြောတော့ဆိုတော့မြတ်စွာဘုရားတဲ့အဲ့ဒါလိုလက်နဲ့ပုတ်ခတ်ပြီဆိုရင်တပည့်တော်စဉ်းစားမယ်ဖေ။တုဏပရန္တတိုင်းသားတွေဟာတော်ကြပါပြီတဲ့ငါ့ကိုလက်နဲ့သာလဲပုတ်ခတ်တာခဲနဲ့မပစ်ကြသေးဘူးလို့အဲ့ဒါလိုစဉ်းစားပြီးတော့သိခံပါမယ်တဲ့ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားဆက်ပြီးတော့ပြောတယ်တကယ်လို့တုဏပရန္တတိုင်းသားတွေကခဲနဲ့တင်ချစ်သားကိုပြစ်ခတ်ကြပြီဆိုရင်သင်ဘယ်လိုစဉ်းစားမလဲတဲ့သူနာပရန္တတိုင်းသားတွေဟာတော်ကြပါပြီတဲ့ပြီးတဲ့တော်ကြပါပြီတဲ့ဆိုတာကိုဟာတာသူကနှုတ်ကမချဘူးသိလားသူနာပရန္တတိုင်းသားတွေဟာခဲနဲ့ပြည့်ယုံတာပြစ်တာငါ့ကိုဒုံနဲ့မရိုက်ကြသေးဘူးလို့အဲ့ဒါလိုစဉ်းစားပြီးတော့သိခံပါမင်းတဲ့ဒါသူတော်ကောင်းတို့ရဲ့ထုံးစံကိုပြောနေတာနော်အဲ့ဒီမှာမြတ်စွာဘုရားကတကယ်လို့ဒုံနဲ့ရိုက်နဲ့လာပြီဆိုရင်သင်ချစ်သားဘယ်လိုစဉ်းစားမလဲတဲ့သူနာဗရန္တာတိုင်းသားတွေဟာတော်ကြပါပြီတဲ့ဒုံနဲ့လာရိုက်တာဓာတ်နဲ့အပေမခုတ်တတ်ကြသေးဘူးလို့တပည့်တော်စဉ်းစားပြီးတော့သိခံပါမယ်တဲ့ဒကာဓမ္မတို့ဥစဉ်တို့ဒေါသတွေရိုက်ရှိတဲ့လူတွေသိခံခြင်းရဲ့တန်ဖိုးကိုနားမလဲတဲ့လူတွေသိခံဖို့အလေးအကျင့်မပြုတဲ့လူတွေအတွက်တော့ဒီစကားတွေကမဖြစ်နိုင်ဘူးလို့စဉ်းစားကောင်းစဉ်းစားနေလိမ့်မယ်နော်အေးဒါပေမဲ့ကိုမဖြစ်နိုင်ဘူးလို့သူဖြစ်နိုင်ရင်ဖြစ်နိုင်မှာပေါ့ဟုတ်ရဲ့လားအရာရာကိုချင်းစာလို့မရဘူးလေအဲ့
Eri lo miasa apa ya? Mencirau. Tapi tu na beranda dengan dia. Tengok dah ne ati kujar bisanya. Neng belu lo malay dek. Eri lo sembong na biolai bunga. Miasa apa ya dek? Tu na beranda dengan dia. Tojar bisanya. Ngaku dah ne ati kujar jari. Babi lo leh suruh. Tercium do buku dia. Dibu adua kuku rai kuku kuku tapu cuza yare luri si. Ngah maro. Aku ngah tapu mencuza. Tuh orang aku tapi deh. Lo aduh senama deh. No, hubah paham aku jodoh yang masih rau, no? Tapi kalau saya tuh gak lagi jodoh sama hubah. Jadi apa yang lekang? Aduh bah kematian muholu, aduh bah kematian si yang biru. Jangan lo tercua. Kuya kena kuku sesu biru, kuku kuku tadi deh jangan ini yang jisih deh. Macam mana ni yang menjauh? Ada macam mana ni yang jauh deh? Tuh orang tuh orang ni kuku kena kuku sesu biru dah dah. Tadi deh lo jodoh sama hubu, no? Pada tu di bela kau meluai jangan orang tila. Daga tu juga wujud bahu kaya lah, ada yang ni ka. Tercium yang suhnya, kuku kuku mata dua belulu dong suro. Kapi yang hari tercium dekahari guli, dengan ni tapi di pebi ro tak kaya na. Dari gua jangan minum besan ya mama, dah jangan aku tapi. Simbol naga era gua jiwa biola. Tercium yang suhnya, kuku kuku tak yare, tu mian gua tak kaya yare. Ngama ro, aduh lu tak kaya siam lu, kuku kuku tak siam lu, tu mian gua lagak labi ro. Tapi dah lu aduh lu siang labi ro, balu mara ro. Di kamera, oh ya lah. Adalah imedan dikhanai ne aswane bijono tu na beranda dengan goyau de, tawadu adu mabe jahan abshite. Dulu jahan abshipu adu ubatika ngaya go siyo naine, no tiadu ya aw ubatika mangaya ya aw tu tadan abju naine. Nausono adi tu na beranda dengan aria, sembuna go cangju biro tu lekau ne miaji pshicare. Lebih dah do senadia, ujen do senadia ga. Dikhanai ziyad kugu, dikhan ziyad kugu ne cungla bisulusi. Dahu ngaku, tikam bo sore, jalan jigo, jambu adue, labiro, ngaku aju saun ni dah lu, adu mian sen nama suhi makam mula. Dekat dalili, ke lu maomi bende, aku aji lu maomi suhi, si kat dia biang tua lah dia, hula. Dari gua ngaku cilai ume, sen cilai ume, sejak masa, cina ngaku kai de, si du me suhi le du lu yane, ngapa lu kena ini si le, ngan ini le sen jigo me suhi, si du le tu, mesiyo, hula lah. Adalah itu kusik di dalam beranak cara tetapi mami sih bula sih deh. Pada ini dikahnya ni pada biro biro mesum kungai dia mami sih bula. Dah jang. Jie tu sih deh lu, tambah sih deh lu dia opsi cinya. Bawa mah dikahnya ni aswan sih bu lori. Nasib ane cukup biro jene. No, bawa sura. Kupsi cinya mami sih bula dua. Jangan deh kolong kongong momong si mami biro. Jangan deh sang di dalam yo. Mahupu. Oh ya lah, si cinari si mabe, tu cinari tu mabe, cungyari cung mabe. Tikan yang sura aji itu masih yang bawa mah belu mah asem babi naimu suraku, nale thabu lure. Oh ya lah, eh, taja, jenuh tadi ya aji itu bija onzu, no? Seni mah siya me aji itu lija tega, dongja bija ni, no? Eh, nausudu thamya aji itu kabare do. Tawaye, laye, tadi, siame. Di ni yang malay ni yang suapnya aga. Tambah usir dia ludi, atau tambah usir dia jangan dapat sih cinta suye. Tawaye, laye, tadi, siame. Ela babi orang le sura. Ira bekuwe beku. Ira bekuwe beku. Ya yang di ta agda bawa. Imi na digi na aduna. Jadi dan tabat dengkara temeto. Babu badi badi nida godan dekaya wira godi roro niba nata kipen jiwa kanta hodi. Ribe ka babio dalam sura. Hari dalam dalamnya jima jahan dewa hari. Ya yang di ta agda buba. Imina digi na aduna. Imetan silia labi pide tanya kalat shalom. Tukama menjauh pudi de niya sura si barere. Hula. Tanda yang jis silaya nabi dahwe mete kama meja pude niya sura silaya. Eri niya sura babi orang le sura le. Jadi dah dapat dengkara dah metor. Alon zondot dengkara diari. Piu bian si mai ma pipo lare diari go dengkara dialo kore no. Eri dengkara diari ye cunyia. Dabu beti beti nida kore. Uberi diari alon go sunlo ya. Tanah kejore, tanah kongya, wira gore, jaga kenya, no, nirorore, duka kadeh cunyia, nirvana, tanah kongya,
ပရိယေနဟောတာနော်နိဗ္ဗာန်ကိုပြောတာအဲ့ဒီနိဗ္ဗာန်ဆိုတဲ့အရတ္ထေတတင်စားပြောတာနော်နိဗ္ဗာန်ဆိုတာအရတ္ထေတတခုမဟုတ်ပါဘူးဟုတ်လားတင်္ခါရတရားတို့ရဲ့ချုပ်ငြိမ်းရာဥပရိတရားတို့ရဲ့ကုံရာသူပြောထားပြီးအဓိပ္ပာယ်ဖွင့်ပြီးသားဟုတ်လားအဲ့ဒီနိဗ္ဗာန်ဆိုတဲ့အရတ္ထေတကိုတဲ့တံခိတ်ပင်ညီဝကန္တာဟောတိမြန်မြန်သွားရမယ်တဲ့အဲ့ဒါသွားရလာရတဲ့တတ္တိရှိတာပဲတ
mian mian tua ya me de. Ada satu dah miao enghaja. Tekama miao puli do lu biar de segala ga sih wanza dia kau neno. Nibang di tekama miao puli do lu suro. Ujung lo aku di nabiro lu biro abeli bung lu surari garo. Cimpan mian swa jau neja niari bo. Ho ya lah. Ho de no. Kau miao de niya. Mesiru. Tuda watang abu ngaro miao puli bu bo tuju ga. Riya saya bukuri ma jau nai na bu ya. Ho ya lah. Tawaro. Raga-raga biru mata boleh pilih. Pada ujian itu, kamu menjawab tidak nebang bu, jawab adue belanga tuaya malay. Adi langgu tuaya ini tak boleh sulurah. Pada makin sebab itu, kamu menjawab tidak, kamu menjawab tidak nebang bu, jawab adue lang makin sebab. Hula, adi makin sebab langgu syawiya melu sulurah. Datuk itu hanya siapa engajak bu, no? Makin sebab langgu, syawiya me. Makin sebab di akang zaman me. Ujenu, ya syawiya letega jahan do semnya diti dasari cuaci biru piang laro. Sami saja, jauh jauh apa piang? Bayuane bayu jaga langga tik sura me. Hula, bayuane bayu tuare langga rupshuri apa kong lagi dah? Langi ne bete biru, biru adui jauhnego biru jala. Eri cimam ya syawiya gajau la biru. Cidaru bahagari biru ni jala do. Malah bapia, adik biru tu tuang ke dalam ni nampak tu biru biru ni dah. Adik ramya suami aga, cintaru, adik dalam ni nampak tu biru biru lah, bapa cium siu. Adik malam sura segala ni, gua ramya suami aga siu biru, tiada debu hore dia, no? Tiada balai sura. Macam siapa sura dalam di dalam ni kalau ni ma, amya sumeri. Baga nanti kita deto. Disanang senduro bara, wira godi thoh damanang dwi bara nensa sakuma, magana landga lando dwe, lamong miaswa sirare ma, atengi kore, engasibane bijone, menyangu jazi nene, riya makin sibadi dale, ditho amyaso mere, landga lande ma makin sibadi, amyaso dola mere. Amandia juga amandia disadia dirima. Lima do, lima itu segala unsur hodhare. Disalima, ria disalima di amya somere. Tabodia juga tabodia dirima. Nibah sura jaga kene dia di amya somere. Tadwari dirima amya swabia di amya somere. Eri mahore. Eri do, landga lande ma belan di amya somle. Bagi sebab di amya somere. Bapa dulu sura. Tatkala dia lalu, terkama menjauh pudi dia nebangu, jauh adue, pshite adue jauh, makin sebalan di amya show, ho ya lah. Ada makin sebab alam dia no, nama diti, nama dengan bahasa, nama wasa, nama kamanda, nama aziwa, nama wayama, nama teti, nama tamadi, ho la. Eri makin sebab, dari gua jinjau biar macam. Tila, tamari, penya, tamari di ne, tamari kepada di penya macam apa? Mama kangen tiri, mama kangen jansi dia boh, no? Eh, tamah wasa, tamah kamada, tamah aziwalu sura, mana abjoh, mana aluk, mana temuan jamu suraga, tila macam toma, tamah wayama, tamah tadi, tamah tamari suraga ro, tamari macam toma. तो मैं किन शब्दों को छुलाएँ तीला तमारी पेन्या हो ना ऐ तीला तमारी पेन्या को वैसे खट्टा बीरो छुलाएँ मैंने कब जोड़ा था मम्मा याजाऊं मला तीला तमारी पेन्या को अन्य छुएँ अब तमारा सूर्य त्याग कौन जारे लोग जोड़ा जोड़े तड़िठारा खाना को तड़िठारा हो ना खाना को ये तब बहुत Apa mada, wili dua li tirain ti me, pauna bina madesu ini, pauna bina ya, tepuk tepawari ku ti me,
ခံစားချက်တွေကိုသိမယ်စိတ်တွေကိုသိမယ်သဘောတရားတွေကိုသိမယ်ခန္ဓာရဲ့အမှန်ကိုအမှန်တိုင်းသိမြင်နားလည်အောင်ကြိုးစားနေရင်အဲ့ဒါမဂ္ဂင်၈ပါးကိုကြိုးစားနေတယ်လို့ပြောလို့မရဘူးလားရပါတယ်ဗျအဲ့ဒါဒီနိဗ္ဗာန်တည်းဟူသောမရောက်ဖူးသေးတဲ့အရတ္တတာကိုရောက်အောင်သွားနေတာဟုတ်ရဲ့လားအင်းမင်းကုန်းစတော်ဘုရားကြီးကတော့သူကအနိစ္စဒုက္ခအနတ္တကိုသိတယ်ဆိုတော့ခြေလန်းကြီးသုံးလန်းနဲ့သွားရမယ်လို့သူကတော့အဲ့လိုပြောတယ်စတော်ကြီးကနောက်ဦးဇင်းတို့အာတိဝိသောကမသုတ်တံမှာပြောတာနော်မမြင်တာကိုသိလိုက်တဲ့မမြင်တာကိုသိလိုက်ရင်နိဗ္ဗာန်ကိုကြောက်ဖို့အတွက်ခြေတလန်းလှမ်းလိုက်တာနောက်ထပ်မမြင်တာကိုသိလိုက်ရင်ခြေတလန်းလှမ်းတာဒါအနိစ္စဥပဒနာပေါ့နော်နောက်ဆင်းရဲတယ်လို့သိရင်လည်းပဲဒါခြေလန်းတစ်မျိုးလှမ်းပြီးတော့သွားတာပဲအနှစ်သာရမရှိဘူးလို့သိရင်လည်းပဲနိဗ္ဗာန်ကိုရောက်ဖို့အတွက်ဒါပါလို့နေတာတော့သွားနေတာအဲ့ဒါဦးဇင်းတို့သွားရင်လာရတဲ့တတိရှိဖို့ဆိုတာနဲ့ပတ်သက်ပြီးတော့သွားပုံသွားနည်းတွေကိုပြောနေတာနော်ပဋိပဌာန်းတရား၄ပါးကိုပွားရင်လည်းဒါသွားနေတာမဂ္ဂင်၈ပါးကိုပွားများရင်လည်းသွားနေတာအဲ့ဒါဦးဇင်းတို့အကုန်လုံးအနှစ်ချုပ်ပြောရရင်တော့ခန္ဓာရဲ့သဘောတဘာဝအမှန်ကိုအမှန်တိုင်းသိအောင်ကြိုးစားနေခြင်းသည်မရောက်ဖူးသေးတဲ့နိဗ္ဗာန်ကိုရောက်အောင်သွားနေတာဟုတ်လားမရောက်ဖူးသေးတဲ့နိဗ္ဗာန်ကိုရောက်အောင်သွားနေတာအဲ့ဒါမိမိတို့သွားရမယ်သွားရမယ်ဆိုတဲ့နေရာမှာလည်းမြတ်စွာဘုရားကအထူးပြုတဲ့စကားလုံးလေးနဲ့ဟောတယ်ဗျတန်ခိတ်ပင်ညီဝကန္တာဟောတိတဲ့တန်ထိုနိဗ္ဗာန်ကိုရဖို့အတွက်သွားတဲ့အလုတ်ကိုခိတ်ပင်ညီဝမြန်မြန်ဆန်ဆန်ဟုတ်လားမြန်မြန်သွားရမယ်ဆိုတဲ့စကားလေးပါတယ်ဘာလို့မြန်မြန်လို့ပြောတဲ့လဲဆိုတော့ဘယ်အရာမှစိတ်မချရလို့ဟုတ်ရလားဘယ်အရာမှစိတ်မချရတော့အဓိကစိတ်မချရတာကတော့ဒီခန္ဓာကိုယ်ကြီးပါပဲဘယ်အချိန်မှလူဘဝမှာနေထိုင်ဖို့ကံကုန်သွားမယ်ဆိုတာဘယ်သူမှမသိနိုင်ဘူးဟုတ်လားကံကုန်မှသာလင်းသေးတာမဟုတ်ဘူးနော်တက်တန်းကုန်ရင်လည်းသေးတာပဲဟုတ်လားတခါတလေကံနဲ့တက်တန်းနဲ့ရောပြီးတော့ကုန်လို့လည်းသေးတတ်တယ်တခါတလေကံလည်းမကုန်ဘူးတက်တန်းလည်းမကုန်ပါပဲနဲ့ကပ်ပြီးတော့ဖြတ်လိုက်တယ်နောက်ဥပိ္ပစီတကကံကြောင့်သေးတာတွေရှိတယ်ဆိုကြပါစို့ဖျောင်းတိုင်းတတိုင်းမိငိမ့်သွားဖို့အတွက်မိစားကလက်တဝက်တင်ကိုရင်လည်းဖျောင်းသားတွေဘလောက်ပဲရှိရှိငိမ့်သွားမှာပဲဟုတ်လားမိစားကြီးဘလောက်ပဲရှိရှိဖျောင်းသားကိုရင်လည်းငိမ့်မှာပဲမိစားကောဖျောင်းသားကောတစ်ခုလုံးတပြိုင်တည်းထက်ကိုရင်လည်းငိမ့်မှာပဲတခါတလေကျတော့မိတော့ကလေးတောင်းနေတယ်မိစားလည်းအရှိရှိရှိတယ်ဖျောင်းသားလည်းအကောင်းကြီးရှိတယ်ဒါပေမဲ့လေပြင်းတစ်ချက်ဝေးလိုက်တော့လည်းငိမ့်ရတာပဲဟုတ်ရာအဲ့တော့ဒကာဓမ္မတို့ဦးဇင်းတို့ရဲ့ဒီသေခြင်းသဘောတရားဖောက်ပြန်ခြင်းပျက်စီးခြင်းသဘောတရားဆိုတာအကြောင်းအမျိုးမျိုးရှိတယ်ဟုတ်ရဲ့လားအကြောင်းအမျိုးမျိုးရှိတယ်နော်အင်းမြတ်စွာဘုရားကတော့ဣဇိဝကိစ္စမာတ္တဗံကောဇင်ညာမရဏံတုဝေနာဟိနောသင်္ကရတေနမဟာသေနေနမစ္ဆုနာလို့ဟောတယ်သေခြင်းတရားမှာမဟာသေနေနများစွာသောစစ်တီတွေရှိတယ်တဲ့သေမင်းတိဟူသောတစ်ဖက်ယံသူမှာစစ်တီတွေအများကြီးရှိတယ်ဆိုလိုတာကသေစရာအကြောင်းနေအများကြီးရှိတယ်လို့ပြောတာဟုတ်ရလားအဲ့ဒီအကြောင်းတွေကိုစဉ်းစားပြီးတော့မြန်မြန်ဆန်ဆန်ကြိုးစားရမယ်ဒါကြောင့်ဦးဇင်းတို့မုဂုတ်ကျတော်ဘုရားကြီးကတော့ဘလို့ပြောတော့ငါသည်မုတ်ချတေရမည်အချိန်ပိုင်းသာလိုတော့သည်ဘလောက်ထိတ်လန့်စရာကောင်းလဲအချိန်ပိုင်းသာလိုတော့သည်နော်အဲ့တော့တေကြတာတစ်ခုကတော့တရက်ကုန်သွားရင်တရက်စာကုန်သွားတယ်တရက်စာတေးဖို့နေလာတယ်ဒါကြောင့်ဘေတဘောင်သူတော်ကောင်းတို့ဒီအချက်ကိုစဉ်းစားပြီးတော့ဒီမရောက်ဖူးသေးတဲ့နိဗ္ဗာန်ကိုရောက်ဖို့အတွက်သွားတဲ့နေရာမှာနှင်းနှင်းသွားရမှာလားမြန်မြန်သွားရမှာလားမြန်မြန်သွားရမှာအေးဒါကတော့ဦးဇင်းတို့မဂ္ဂင်၈ပါးပွားများပြီးတော့ဝိပဿနာတရားပွားများပြီးတော့သွားတဲ့နေပေါ့နော်နောက်ထပ်ဦးဇင်းတို့မလွဲနိုင်တဲ့နေတနေရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ဒါနာကောင်းမှုပြုတိုင်းပြုတိုင်းတိလာကောင်းမှုတွေစောက်တည်တိုင်းစောက်တည်တိုင်းတရားဘာဝနာတွေကိုပွားများတိုင်းပွားများတိုင်းဒီကုသိုလ်ကောင်းမှုတို့ကြောင့်ဖရာတပည့်တော်တို့သည်မဉ္ဉံဘုံညာမြတ်နိဗ္ဗာန်ကိုလင်းမြန်စွာရပါစေလို့ဆုတောင်းရမယ်။တကယ်လဲလုပ်ရမယ်၊ဆုလဲတောင်းရမယ်။ဟာဆုတောင်းစရာမလိုပါဘူးလို့တစ်ဖက်သက်ဘယ်တော့မှမပြောပါနဲ့။ကိုဒီဘဝနဲ့မဉ္ဉံဘုံညာရပါစေမယ်လို့ဘယ်သူမှအမှမခံနိုင်ဘူး။ကိုယ့်ရဲ့ပါရမီကိုယ့်ရဲ့လုံလဝရီရအစွမ်းတတ္တိတွေကအဲ့လောက်ထက်ချင်မှထက်မှာဟုတ်လား။ထက်တယ်ဆိုရင်တော့အတိုင်းထက်လွန်ပေါ့။ရောက်ရင်တော့အတိုင်းထက်လွန်ကောင်းပါတယ်ဟုတ်လား။သို့တော်လည်းပဲကုသိုလ်ကောင်းမှုတွေကိုပြုပြီးတိုင်းပြုပြီးတိုင်းဒီကုသိုလ်ကောင်းမှုတို့သည်မဉ္ဉံဖုန်ဉံရဖို့အတွက်အကောင်းဆုံးအထောက်ပံ့ဖြစ်ပါစေလို့ဒီဆန္ဒကိုပြင်းပြင်းထန်ထန်မထားသင့်ဘူးလားထားသင့်နေဗျထားသင့်နေဗျဟုတ်လား
အဲ့ဒါဒီအဲ့ဒီကုသိုလ်ကနိဗ္ဗာန်ကိုရောက်အောင်မြန်မြန်အဲ့ဒါအထောက်ပံ့ပေးလိမ့်မယ်ဖြစ်လျာဘဝမှာဟုတ်လားဒီနေရာမှာဦးဇင်းတို့မင်းကုန်းစတော်ဘုရားကြီးပြောတဲ့စကားတခွန်ပြန်ပြောပြခြင်းလေမင်းကုန်းစတော်ကြီးကဘာပြောလဲဆိုတော့ဘုရားလောင်းတယောက်တည်းလှုပ်ထားတဲ့ကုသိုလ်တွေကိုချိန်ဝင်ရဲ့တစ်ဖက်ထဲမှာထစ်နော်ကြံတဲ့တတ္တဝါအနန္တပြုထားတဲ့ကုသိုလ်ကောင်းမှုတွေကိုကြံတဲ့ချိန်ဝင်တစ်ဖက်ထဲမှာထစ်နော်ချိန်ဝင်ကိုဆွဲပြီးတော့မြှောက်လိုက်ပါတဲ့ဘုရားလောင်းတယောက်တည်းပြုထားတဲ့ကုသိုလ်တွေကဇောက်ထိုးကြီးတာနေလိမ့်မယ်တဲ့ဘာလို့အလိုဖြစ်ရလဲတဲ့ဆရာတော်ကြီးကအရှင်းပြကြံတဲ့တတ္တဝါတွေအနန္တမရင်မတွက်နိုင်အောင်များတယ်နော်ဒါပေမဲ့အဲ့ဒီအနန္တတ္တဝါတွေပြုထားတဲ့ကုသိုလ်တွေဒီမှာတယောက်တည်းသောပြုထားတဲ့ပုဂ္ဂိုလ်ရဲ့ကုသိုလ်ကများနေတယ်။ဘာလို့အဲ့လိုဖြစ်ရလဲဆိုတော့ဖရာလောင်းကတော့ကုသိုလ်ကောင်းမှုတွေကိုပြုတိုင်းပြုတိုင်းဤကုသိုလ်ကောင်းမှုကြောင့်တပ္ပညုတဉာဏတ္တပိရှိယောဟောတိဟောတုတပ္ပညုတဉာဏ်ကိုရပါရစေလို့သူ့မှာရည်ရွယ်ချက်ကောင်းကောင်းမှန်မှန်အမြဲတမ်းအတိတကျရှိနေတယ်။ဟုတ်လား။ဒါကြောင့်ကုသိုလ်ကောင်းမှုတွေကအမြဲတမ်းစုမိတယ်လို့ဖြစ်နေတာပေါ့။နောက်ဒကာဓမ္မတို့ဦးဇင်းတို့တာမန်တို့တွေကြတော့တန်တရားတစ်ချောင်းလုံးကုသိုလ်တွေကတော့မပြုဘူးမဟုတ်ဘူးပြုတယ်။နော်။ဒါပေမဲ့ဘလို့ဖြစ်နေတော့ဆိုတော့ပြုတိုင်းပြုတိုင်းတော့ကုသိုလ်တရားတွေကမစုမိဘူးဖြစ်တယ်။ဘာကြောင့်မစုမိတာလဲဆိုတော့ကိုယ့်ရဲ့အလိုဆန္ဒတွေကထွေပြားတာပေါ့။အလောဘတွေကများတာပေါ့။နော်။ဂုံပကာသနာရခြင်းနဲ့လူချမ်းသာဖြစ်ခြင်းနဲ့နတ်ချမ်းသာဖြစ်ခြင်းနဲ့ဆိုပြီးတော့ဒီတန်တရားဝတ်ကလွတ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သွေးဖီးပြီးတော့တခြားလိုလားချက်တွေအများကြီးရှိနေတယ်ဟုတ်လားအဲ့တော့ကုသိုလ်ကောင်းမှုတော့ပြုတယ်နတ်ဖြစ်ခြင်းနဲ့ဆိုကြပါစို့အဲ့ဒီကုသိုလ်ကနတ်ဖြစ်အောင်ကုညီလိုက်မှာပဲအထောက်ပံ့ပေးလိုက်မှာပဲအကျိုးပေးလိုက်မှာပဲနတ်လည်းဖြစ်တယ်ဒါပေမဲ့အဲ့ဒီနတ်သည်အနိစ္စမီဝါမျိုးတဲ့အတွက်ကြောင့်နောက်ဆုံးကုန်ဆုံးသွားတယ်အဲ့ဒီနတ်ကုန်ဆုံးသွားတာနဲ့တပြိုင်နက်တည်းနတ်ဖြစ်အောင်ပြုထားတဲ့ကုသိုလ်လည်းပဲတပြိုင်နက်တည်းကုန်သွားရောအဲ့ဒါလိုနေနဲ့တရားဓမ္မတို့ဦးဇင်းတို့တာမန်တတ္တဝါတွေရဲ့ကုသိုလ်တွေဟာကုန်ခန်းခဲ့တာဟုတ်လားအဲ့တော့အရက်သေးမှလူပေလူတွေကိုပြောသလိုမျိုးပေါ့နော်ရအောင်ရှာကုန်အောင်ဖြုံးဘာမှအဖတ်မတင်ဘူးဟုတ်လားဘာမှအဖတ်မတင်ဘူးအဲ့ဒါလိုနီးနဲ့လာခဲ့လို့တတ္တဝအနန္တပြုထားတဲ့ကုသိုလ်ကောင်းမှုတည်းဘုရားလောင်းတယောက်တည်းပြုတဲ့ကုသိုလ်ကပူပြီးတော့များတယ်တဲ့ဒါကြောင့်ကိုယ့်ရဲ့ကုသိုလ်ကောင်းမှုတွေကိုပြည့်စုံအောင်ပါရမီထိုက်တဲ့ဟုတ်လားအကြီးအသေးမှီတဲ့ကုသိုလ်တွေဖြစ်အောင်ကုသိုလ်တွေကိုမလုပ်ရမလို့ရှုဆောင်ရမယ်ထို့ကြပါသို့ကုသိုလ်တွေဟာပတ်စံနဲ့တူတယ်ဆိုကြပါစို့ကုလိုချင်းတဲ့ပစ္စည်းကတရားရှိမှဝယ်လို့ရမယ်ဆိုရင်တရားပြည့်အောင်ရှုရမှာပေါ့ဟုတ်လားတရားမပြည့်သေးတဲ့မြဒီတရားတန်းပစ္စည်းကိုမရနိုင်ဘူးဟုတ်လားအဲ့ဒါလိုပဲနိဗ္ဗာန်ဒီဟူသောကုလိုချင်းတဲ့ပစ္စည်းကိုကုသိုလ်ဒီဟူသောငွေကြီးနဲ့ဝယ်မယ်ဆိုရင်နိဗ္ဗာန်နဲ့တန်တဲ့ကုသိုလ်ကိုကုသတ္တမှာရှိထားဖို့ရှုမိထားဖို့မလိုဘူးလားလိုတယ်ဒါကြောင့်ဒီမလွဲနိုင်တဲ့ဤလေးကိုလည်းစိတ်ဝင်စားဖို့လိုတယ်လို့ထင်တယ်နော်အေးဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့မဂ်ကင်ရှင်ပါပွားများသီလသမာဓိပညာတွေကိုကြိုးစားအထောက်ပြီးတော့ဒီဘဝတဲ့နိဗ္ဗာန်ရအောင်လုပ်ကြရမယ်ဟုတ်လားတစ်ဖက်ကလည်းပဲဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေပြုပေးတိုင်းပြုပေးတိုင်းနိဗ္ဗာန်မဲ့ဖို့ကိုမြန်မြန်ရခြင်းရဲ့အထောက်ပံ့ဖြစ်ပါစေလို့ဆုလဲဘာလုပ်ကြရမလဲတောင်းကြရမယ်အဲ့ဒီနီးနဲ့မလွဲနိုင်အောင်ကြိုးစားကြမယ်ဆိုရင်ပိဋကရင်တစ်ချိန်ချိန်မှတေချာပေါ့မဉ္ဇဉ်ဖွဉ္ဇဉ်နဲ့နိဗ္ဗာန်ကိုမျက်မှောက်မပြုတ်နိုင်မေဘူးလားပြုတ်နိုင်မယ်အဲ့ဒါလိုကြိုးစားနေခြင်းဒီပင်လည်းရင်မရောက်ဖူးသေးတဲ့နိဗ္ဗာန်ကိုရောက်အောင်သွားနေတာတနည်းအားဖြင့်သွားရင်လာရဲတဲ့အစွမ်းနဲ့ပြည့်စုံနေတာဟုတ်ရဲ့လားအေးဦးဇင်းတို့တရားဟောတာအချိန်စေ့တော့မယ်နော်အတအင်္ဂါဘယ်နှစ်ရက်လဲ၄ရက်ပဂတိရှင်ကြီးမှာရှိတဲ့အဲ့ဒီအင်္ဂါရက်၄ပါးမျိုးမိမိတန်တမာရှိမယ်ဆိုရင်တန်ဖို့ရှိတဲ့လူအဖို့တန်တဲ့လူတယောက်ဖြစ်မှာပါဟုတ်လားနံပါတ်၁နားလေတဲ့သဘောနားထောင်တဲ့သဘောရှိရမယ်နံပါတ်၂တည့်ရဲဖြည့်ရဲတဲ့တတိအစွမ်းရှိရမယ်နံပါတ်၃သိခံနိုင်တဲ့အစွမ်းခံနိုင်ရည်ရှိတဲ့အစွမ်းရှိရမယ်နံပါတ်၄တွားရဲလာရဲတဲ့တတိရှိရမယ်။ဒါကြောင့်မြတ်စွာဘုရားသိမြင်လွယ်အောင်ဥပမာဥပမေယနဲ့ဟောထားတဲ့နာဂသုတ်တံနဲ့တံဖို့ရှိတဲ့လူတဲ့ဟုတ်လား။ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့သည်မြတ်စွာဘုရားရဲ့တရားတော်တွေကိုအများကြီးအကြအမြင်ဘ ഹു တုတ္တနဲ့ပြည့်စုံတဲ့ဖြစ်ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားပြီးတော့ပထမအင်္ဂါရက်နဲ့ပြည့်စုံနိုင်ကြပါစေတည်းဟုတ်လား။နောက်ပြီးတော့
အကုသိုလ်တရားတွေကိုဖယ်ရှားရေးတယ်ဆိုတဲ့တည့်ရဖြည့်ရတဲ့တတိအစွမ်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဖြစ်နိုင်ကြပါစေဟုတ်လားနောက်ဆုံးစัจ ဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗတေဝတာသဗ္ဗဗုဒ္ဓ ानुभावेन तदा दुःखी भवन्तुते တေတုမင်္ဂတရားနာပိသဗ္ဗတေသူတော်ကောင်းတို့သာသာအာလောနောတတဝါနန္ဒရူအာသဗ္ဗမင်္ဂလလောကေလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝါဝါတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသဗ္ဗတေဝနာမိမိတို့ခန္ဓာကိုယ်မှာစောင့်ချက်နေကြကုန်သောနတ်မိမိတို့ဤဝါစောင့်ချက်နေကြကုန်သောနတ်မိမိတို့တာနာမိမိတို့ကဝါမှာစောင့်ချက်နေကြကုန်သောနတ်မြတ်တာကောင်းတာပေါင်းတို့ကလည်းပဲ ရက္ခဏုကောင်းစွာမသွေစောင့်ရှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓ ानुभावेन ကေငါဝါလူသေးစုမကပွင့်တော်မူကြတဲ့သုဇုတ္တဘာဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မ ानुभावेन မဂ္ဂတံလေးရောက်ဖလတံလေးရောက်သောသောရှောင်းတော်ရိယသံဃာရှင်မြတ်တို့နဲ့တကွာတိလကိုသဝတိကိုပညာကိုနှုတ်နဲ့ပြည့်စုံတော်မူကြတဲ့သမုဒိတံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနေရောညပါဘေခမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းသူခေကိုစိတ်နှပြကြမှာချမ်းသာပညာကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်း